ကျွန်တော်ကဒီအလေးမဟုတ်ပါဘူးဓမ္မဂရိကလည်းမဟုတ်ပါဘူးတရားလိလာလိုက်စားသူတယောက်သာဖြစ်ပါတယ်ကျွန်တော်ကဒီအဘိဓမ္မာတက္ကသိုလ်ကအောင်မြင်ပြီးသားဖြစ်လို့ဒီအဘိဓမ္မာတက္ကသိုလ်ကျေးဇူးဆက်တဲ့အနေနဲ့ကျွန်တော်လိလာထားတာလေးလာရောက်တင်ပြဆွေးနွေးခြင်းဖြစ်ပါတယ်အထူးဖြင့်ဆရာကြီးဦးဆောင်ဝင်းကိုကအနေပြီးတော့ကျွန်တော်နဲ့အမတန်ရင်းနှီးဆက်ဆံဆရာကြီးကိုအကူအညီတောင်းပြီ
နီလန်ဖြင့်တရားအထုတ်ခြင်းကတင်ပြထားတဲ့ slide တွေကကျွန်တော်ကိုဒီပိဿတ်သမုပ္ပါဒ်တရားတော်တွေဒီ online မှာပဲဟောပြောနေတဲ့ရှင်ခေမာသီရိက slide တွေနဲ့ကူညီပေးထားခြင်းဖြစ်ပါတယ်။နောက်အခုတယောက်ပြီးတော့အဲနားထောင်ကြသောမိတ်ဆွေအားလုံးကိုလည်းကျေးဇူးတင်ပါတယ်။မားရွှင်ရှင်တော့ကျွန်တော်ကိုခွင့်လွှတ်ပေးကြပါ။ကျွန်တော်နားလည်သလောက်သိထားသလောက်ပြောပြပေးပါမယ်။ဆရာကြီးစမ်းလားပြီးတော့စလိုက်တော့မယ်နော်ဟုတ်ကဲ့ပါပြီးဗတ္တနာကိုဟုတ်ဟုတ်စလိုက်ရပါတယ်ဆရာကြီးဓမ္မလေးဟို9နာရီတော့မထိုးသေးတော့လေဆရာကြီးဟိုအဲ9မိနစ်9မိနစ်ဆရာကြီး9မိနစ်စောင့်လိုက်မယ်ဆရာကြီးဟုတ်ကဲ့ဟုတ်ကဲ့ဆရာကြီးဟုတ်ကဲ့ဆရာဆရာခွင့်လွှတ်ပါဆရာကျောင်းသားတွေဆရာဟုတ်ကဲ့ပါပုံမွေးလာသေးကျွန်တော်ကြည့်နေတာဟုတ်ကဲ့ဆရာဟုတ်ကဲ့ပါဆရာဟုတ်မိနစ်လုံးမလို့ပါအကြောင်းသားတွေကလေ90ကျော်80ကျော်ရှိပါတယ်ကွန်ပျူတာတစ်လုံးမှလည်း2ယောက်3ယောက်ရှိတဲ့အတွက်ကြောင့်100ကျော်လောက်ရှိပါတယ်ဆရာကြီးကတော့ဟိုအဆင်ပြေခဏလောက်ဆောင်းပေးပါနော်ဆရာဆောင်းပေးပါဆောင်းပေးပါဆရာကြီးကျေးဇူးပါဟုတ်ဟုတ Namo Tamo Tata Namo Tata Bhagavato Arahato Tamo Tamo Tata Namo Tata Bhagavato Arahato Tamo Tata ဟုတ်ပြီဆရာအားလုံးမင်္ဂလာပါခင်ဗျာဒီနေ့ဆရာကြီးနဲ့ရေမိတ်ဆက်ပေးပါမယ်ဆရာကြီးကလည်းခုနကသူ့ကိုယ်သူမိတ်ဆက်ပေးသွားပါပြီဆရာကြီးကရန်ကုန်မှာလှိုင်မြို့နယ်မှာနေထိုင်ပါတယ်ခင်ဗျာအဖမိယာဥပြုံးအမိမိယာဒေါ်ဖားတင်ဖြစ်ပါတယ်ဆရာကြီးရဲ့ဇာတိကတော့ညောင်လေးပြည်မြို့နယ်မတောင်မြို့ဖြစ်ပါတယ်ဆရာကြီးက1980ခုနှစ်မှာမန္တလေးကနေဆရာဝန်ဘွဲ့ကိုရရှိခဲ့ပါတယ် MBBS ပေါ့နော်2019မှာဗိဓမာအောင်နဲ့2020မှာဝိတ္တိမဲ့အောင်နဲ့ပြီးခဲ့တဲ့နှစ်2021မှာကျွန်တော်တို့တက်သူကနေဗိဓမ္မာဒရကိုအောင်ခဲ့ပါတယ်။ဆရာကြီးက1986မှာပဲမတောင်မြို့ပန်းငွေုံကျောင်းတိုက်ဆရာတော်ထံမှာဗုဒ္ဓစာပေတွေလေ့လာခဲ့ပါတယ်။1990မှာညောင်လေးပင်မြို့မိဂရာဝုံဆရာတော်ထံမှာဒုတိယအကြိမ်နေသင်ယူခဲ့ပါတယ်။1995 2000ထိမြောက်ကလာရွှေဦးမင်ဆရာတော်ဤထံမှာတရားအထုတ်နေသင်ယူခဲ့ပါတယ်။2014မှာစာစတင်ရေးပြီးမိတ္တူစာအုပ်တွေရောင်းနေ2019မှာပုံနှိပ်စာအုပ်တွေထုတ်ဝေပါတယ်ဒီနေ့ဒီဆိုရင်ဆရာကြီးကဆက်လဲဖို့ရှိပြီဖြစ်ပါတယ်2019မှာရန်ကုန်မန္တလေးနေပြည်တော်မြို့တွေမှာတရားဆွေးနွေးပွဲတွေပြုလုပ်ပါတယ်2022တွင်မှာလည်းပြည်တွင်းပြည်ပမိတ်ဆွေတွေကို Zoom နဲ့ Online Meditation Guideline and Discussion တွေပြုလုပ်လည်းရှိပါတယ်ဆရာကြီးရဲ့ဆက်လဲဖို့ကိုပါဆိုရင်ကျွန်တော်ရှေ့အုပ်ပဲကျွန်တော်ထေချာစွာဖတ်နိုင်ပါသေးတယ်ခြောက်အုပ်ကိုလေ့လာဆဲဖြစ်ပါတယ်ဆရာကြီးကိုစတင်ဒီတက်တူမြောက်ခင်တည်းကဆရာကြီးစာအုပ်တရားနဲ့စတင်သေးပြမိခဲ့ပါတယ်တက်တူရောက်တော့ဆရာကြီးမှသိတော့ကျွန်တော်တော်ဝန်တာခဲ့ပါတယ်ဝန်တာအရလည်းဖြစ်ခဲ့တာပေါ့နော်ဆရာကြီးကိုဘာခေါ်လဲသူရင်းနဲ့တော့ကျွန်တော်ဆွေးနွေးဆွေးနွေးပြရင်းနဲ့ဆရာကြီးနဲ့ခင်မင်းရင်းနှီးမှုရရှိခဲ့ပါတယ်ဆရာကြီးကခုနသူ့အတူမိတ်ဆက်သွားတဲ့အတိုင်းပဲမိတ်ဆက်သွားတဲ့နေရာမှာဒါအားလုံးသိသွားတော့ပါပြီ။နော်ဆရာကြီးကသူ့အင်မတန်နှိတ်ချပြီးတော့မှနော်ဘာခေါ်မလဲ။သူ့ကသူပညာတတ်လို့လည်းမတတ်မှတ်ဘူး။ဒီလိုသူကနဲ့သူကဆွေးနွေးမယ်လို့ပဲခုနပြောသွားတယ်။ဒါကျွန်တော်တို့ကျောင်းရဲ့နော်ဂုံင်္ဂါမှာရှိတဲ့ဆရာတော်တွေရဲ့ဂုံင်္ဂါတွေနဲ့လည်းကိုက်ညီနေတဲ့အချက်ဖြစ်ပါတယ်။ဒါကြောင့်ကျွန်တော်ကျောင်းမှာဆိုလို့ရှိရင်ကျွန်တော်ဒီဘာခေါ်မလဲတရားဓမ္မပို့ချဖို့အတွက်
ကမ္မထာန်ဒသနာစရိယဆရာတွေဘာတွေစသဖြင့်မှာတော့မြောင်များစွာတွေ့ခဲ့တဲ့အထက်ကဆရာကြီးကိုကျွန်တော်သဘောကျဆုံးဖြစ်ခဲ့တဲ့အတွက်ဆရာကြီးကိုကျွန်တော်ဖိတ်ခေါ်ခဲ့ပါတယ်။ဆရာကြီးရဲ့နောက်ဆုံးထွက်တဲ့စာအုပ်ကတော့ဒီမှာရှိပါတယ်ပရိသတ်သမုပ္ပါဒ်ရဲ့တရားတော်တိုင်းเนาะအထုတ်ခြင်းဆိုတဲ့ဟာပေါ့เนาะဒါဆရာကြီးဒီနေ့ပြောမယ့်အကြောင်းအရာလဲပရိသတ်သမုပ္ပါဒ်တရားတော်တိုင်းအထုတ်ခြင်းဖြစ်ပါတယ်။ဒါကြောင့်ဆရာကြီးရဲ့တရားကိုနာယူလိုက်ကြအောင်ဆရာကြီးရဲ့တရားတော်ကိုကျွန်တော်တို့ဆွေးနွေးပေးပါလို့ကျွန်တော်မေတ္တာရခံပါတယ်ဆရာကြီးခင်ဗျာ။ဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်ခင်ဗျာ။ခဏိပြောမှာတော့ပရိသတ်သမုပ္ပါဒ်တရားတော်တိုင်းအထုတ်ခြင်းဖြစ်ပါတယ်။ကျွန်တော်တို့ပရိသတ်သမုပ္ပါဒ်ကိုလေ့လာတဲ့အခါမှာအပိုင်းဆင့်၃ဆင့်လောက်ရှိပါတယ်။ပထမဆင့်ကတော့ကျွန်တော် what is the ပရိသတ်သမုပ္ပါဒ်နော်ပရိသတ်သမုပ္ပါဒ်ဆိုတာပါလေ။နောက်တစ်ခုကတော့ပရိသတ်သမုပ္ပါဒ်ကိုကျွန်တော်တို့ဘယ်လိုလေ့လာမလဲ။နောက်တစ်ခုကျတော့ပရိသတ်သမုပ္ပါဒ်ကိုဘယ်လိုအသုံးချမလဲ။နော်အဲ့တော့နောက်ဆုံးပိုင်းကိုပြောရရင်တော့ပရိသတ်သမုပ္ပါဒ်ကိုဘယ်လိုအသုံးချမလဲဆိုရင်အရဟတမေရောက်တဲ့အချိန်အသုံးချမှာဖြစ်ပါတယ်။နော်အဲ့တော့စာဆုံးမင်္ဂပရိသတ်သမုပ္ပါဒ်ဆိုတာဘာလဲဆိုတော့ဒီကမိတ်ဆွေတွေတော်တော်များများသိကြတာပါတယ်เนาะအဲ့တော့ပရိသတ်သမုပ္ပါဒ်ဆိုတာကဘုရားရှင်ကိုရမကြီးကเนาะဘုရားဖြစ်တဲ့အချိန်မှာလေးလာကျင့်ကြံပွားများတဲ့တရားတော်တွေကိုဥရံချူတဲ့ကာရာလေးဖြစ်ပါတယ်အဲ့ဒါကိုဒီမှာသာသနာ့ရေးဦးစီးဌာနထုတ်တဲ့ဆရာကြီးဦးကျော်တို့ရဲ့စာအုပ်မှာပရိသတ်သမုပ္ပါဒ်ကိုအနုလုံအပြည့်စင်ရင်တဲ့ကာမဂါရတကုပရိလုံအပြည့်စင်ရင်တဲ့ကာမဂါရတကုအနုလုံပရိလုံအပြည့်စင်ရင်တဲ့ကာမဂါရတကုဆိုတော့ရေးသားဖော်ပြထားတာကိုတွေ့ရပါတယ်နော်အဲနောက်တစ်ခုကပရိသတ်သမုပ္ပါဒ်ကိုနော်တန်ခါနာတင်တဲ့ကာမတုတ်တန်နေအတော်များများမှာတန်ခါနာတင်တာတွေ့ရတယ်လို့အဘိဓမ္မာမှာလည်းတန်ခါနာတင်တာတွေ့တယ်အချို့သောစာအုပ်တွေမှာဆိုရင်ဝိနည်းတော်တွေမှာလည်းပရိသတ်သမုပ္ပါဒ်နဲ့မကင်းတဲ့အကြောင်းတွေကိုသင်ရတာကိုလေ့လာတွေ့ရှိရတယ်။ဒါဆိုရင်တန်ယုန်တဏိကေနိဂာနာဝကတန်ယုန်မှာပရိသတ်သမုပ္ပါဒ်ကိုတန်ဃာနာတင်တာတွေ့ရလို့ခௌရကနိကေဥရံပါဠိတော်မှာမဟာဘောဓိဘောဓိတုတ်တင်မှာပရမဘောဓိတုတ်ဒုတိယဘောဓိတုတ်တတိယဘောဓိတုတ်တင်မှာပရိသတ်သမုပ္ပါဒ်ပတ်သက်ပြီးတော့သင်္ဃာယနာတင်တာတွေ့ရပါမယ်။ဒါဆိုဒီကနိကေမှာဝဲပါဠိတော်မဟာနိဒာနာတုတ်မှာပရိသတ်သမုပ္ပါဒ်ကိုတရားဟောကြားထားတာတွေ့ရပါမယ်။ဒါဆိုရင်မြစ်စိမပိကေမူလပတ္တကပါဠိတော်မဟာယမကဝေမဟာတနာသင်္ခါရတုတ်မှာပရိသတ်သမုပ္ပါဒ်ကိုဟောတာဖြစ်ပါတယ်။ဒါဆိုလည်းမူလပဏ္ဍာပါဠိတော်တိယနာတဝေမှာသုလတိယနာကတုတ်မှာနော်ပရိသတ်သမုပ္ပါဒ်ကိုဟောတာကဒီမှာဆိုရင်တစ်ချက်လေးကြည့်ရတာအဲပဒံသနာနေပြောပရိသတ်သမုပ္ပါဒ်ကိုစဟောတာတော့တွေ့နိုင်ပါတယ်နော်အဲဒါကတော့အဘိဓမ္မာအဲမှာပရိသတ်သမုပ္ပါဒ်ကိုတန်ခါရနာတားတဲ့အကြောင်းလေးပြောပြတော့เนาะအဲ့တော့ပရိသတ်သမုပ္ပါဒ်ကိုလေ့လာမယ်ဆိုရင်တုတ်တန်နည်းနဲ့လည်းလေ့လာလို့ရတယ်တုတ်တန်နည်းနဲ့လောက်တာကိုတုတ်တန်နာဘာဇနီယလို့ခေါ်တယ်အဘိဓမ္မာနည်းနဲ့လည်းလေ့လာလို့ရတယ်ဒီဟာကတော့အဘိဓမ္မာတက္ကသိုလ်လည်းဖြစ်တဲ့အတွက်ကြောင့်မလို့အဘိဓမ္မာအကြောင်းလေးလည်းအဲလင်းတင်လို့ထည့်ပြသွားမယ်เนาะဒါကပရိသတ်သမုပ္ပါဒ်ကိုအဘိဓမ္မာနည်းနဲ့တန်ခါရတာဟုတ်ပြီပရိသတ်သမုပ္ပါဒ်ဆိုအလုံးသိပြီးသားဖြစ်ပါတယ်ပရိသတ်သမုပ္ပါဒ်အဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏဝိညာဏပစ္စယနာမရူပနာမရူပပစ္စယတလယနာတလယနာပစ္စယဖတ်တော်ဖတ်တာပစ္စယဝိညာဏဝိညာဏပစ္စယတဏတဏပစ္စယဥပါဒဥပါဒံပစ္စယဘောဘောပစ္စယဇာတိဇာတိပစ္စယသရမန္တနာသောကပိဒီဝဒုက္ခဒေါမနတဥပါဒသံဘောဝတိဧဝမေဝသေဝလသဒုက္ခကန္တသံတေဝတိဒါအနုလုံပါဠိပါဒါနောက်တစ်ခုတစ်ပိုက်ကကြတော့ပရိဒုံပါဠိနော်ဒါအလုံးဒီရမေဆွေတွေနေနဲ့ပရိသတ်သမုပ္ပါဒ်ကိုတိုင်လျောက်တည်ပြီးပြဖြစ်ပါတယ်เนาะနောက်တစ်ခုကပရိသတ်သမုပ္ပါဒ်ဆိုတာဘာလဲဆိုတော့ပရိသတ်ဆိုတာဆွဲပြီးတန်ဆိုတာကောင်းစွာသို့မဟုတ်အညီအမျှဥပါဒါဆိုတာဖြစ်တာเนาะဒါကပရိသတ်ဆိုတာဆွဲပြီးဆွဲပြီးဆိုတဲ့အတိပ္ပာယ်မှာဘာကိုဆွဲတာလဲသူအကြောင်းဆွဲပြီးတော့ဖြစ်တာဥပါဒါဖြစ်တယ်ဆိုတာဘာဖြစ်လဲအကျိုးဖြစ်တာဒါကကျွန်တော်တို့အကြမ်းမင်းသိထားတဲ့နေတာเนาะပရိသတ်အကြောင်းဆွဲပြီးတော့အကျိုးတွေဖြစ်တယ်။အဲ့တော့အကြောင်းတစ်ခုကြောင့်အကျိုးတစ်ခုဖြစ်တော့ဘူး။အကြောင်းပေါင်းများစွာကနေပြီးတော့အကျိုးဖြစ်တယ်။အဲ့ဒီအကျိုးကပဲနောက်ကအကြောင်းဖြစ်ပြန်ပြီးတော့နောက်ထပ်အကျိုးတွေပြန်ပြီးတယ်။ဒီလိုအကြောင်းကြောင့်အကျိုးဖြစ်တဲ့သဘောတရားကိုပရိသတ်သမုပ္ပါဒ်လို့ခေါ်ပါတာ။နော်အဲ့တော့ဒီလိုကြည့်ရရင်ပရိသတ်သမုပ္ပါဒ်မှာအစမရှိဘူး၊အလယ်မရှိဘူး၊အဆုံးမရှိဘူး။သို့တော့
စလဲဆိုတော့ကျွန်တော်တို့ကသုံးသုံးတဲ့အခါမှာဒီဟာကိုလိလာတင်မဲ့အပိုင်းသင်ချာအာထုံမှုအပိုင်းမှာအစအလဲဆိုဆိုတာစကလုံးသုံးခြင်းဖြစ်ပြီးတော့ပိစသမုပ္ပါတရားတော်တစ်ခုလုံးမှာဆိုရင်တော့အစအလဲဆိုတာလည်းမရှိဘဲနဲ့အကြောင်းအကျိုးအဆက်အသွယ်တွေကပတ်လည်ဖြစ်နေတဲ့သဘောလေးတွေရှိပါလိမ့်မယ်နော်ဒီမှာတော့ပြီး last slide ကိုကြာပြီပိစသမုပ္ပါကိုဒီတင်နိုင်ဒီတပိဓမ္မတက္ကသိုလ်ကအဲဒီကနေ့ကျွန်တော်လည်းအင်္ဂလိပ်လိုပြောဖို့ကြိုးစားပါတယ်သို့တော့အချိန်ကနည်းနည်းနည်းတာနဲ့နောက်အချိန်ရရင်တော့အေးစီစီပြောပါမယ်နောက်တစ်ချက်ကပိစသမုပ္ပါပဲဖြစ်ဖြစ်ဒီပါဠိတော်ဒီအလုံးနာအထကထာဒီစသဖြင့်လို့အင်္ဂလိပ်လိုဘာသာပြန်လာတာကြီးကျွန်တော်ဖတ်ကြည့်တဲ့အခါမှာတော်တော်ဘုံဝင်မကျတဲ့အရာတွေတွေ့တာပါလဲဆိုတော့ဒီဘာသာစကားသူပြောင်းဖလှယ်နော်ဆိုပါစို့ဥမာပိစသမုပ္ပါဒိုတပည့်နဲ့ origination လို့သူတို့ပါတော့ပြန်ဒါတကပါလုံးလက်ခံတယ်ကျွန်တော်တို့ဘာမှပြလဲလက်ခံပိစကိုတပည့်နဲ့ဥပါဒါကို origination ဂျာထဲမှာတန်ဆိုရစကလုံးပြောင်းတယ်နော်ဒါစကလုံးဖလှယ်တဲ့အခါမှာနော်နောက်တစ်ခုကခုနပြောလို့ပိစအကြောင်းများစွာကကြောင့်အကျိုးဖြစ်တယ်ဆိုဒီ dependence ဆိုရဲစကလုံးမှာဒီအကြောင်းများစွာဆိုတဲ့အတိပဲလည်းမပေါ်လာဘူး origin ဖြစ်တယ်ဆိုတာလေဒီ origin ဖြစ်တဲ့ origin ကလေနောက်တဲ့အကျိုးတွေဖြစ်ဖို့အကြောင်းတွေပြန်ဖြစ်တယ်ဆိုတော့ဒီပိစသမုပ္ပါယ essence ပေါ့နော်သူ့ရဲ့အနှစ်အတာလေးတွေပြောင်းမှတွေ့ရတာဒါကျွန်တော်တို့ကကျွန်တော်လည်းဒီပိစသမုပ္ပါကိုအတိအပဲခြုံငုံပြီးအောင်ဘာသာမပြန်နိုင်ပါဘူးနော်ဘာသာပြန်လာလို့တွေ့ရတာကမှခြားဘာသာစကားခြားသားတစ်ယောက်ကအဲအင်္ဂလိပ်စာတစ်တယောက်ကကြည့်လိုက်တာ ਨੇ ဟာဒါအကြောင်းအကျိုးပဲဆိုမဟုတ်ဘူးပိစသမုပ္ပါအကြောင်းအကျိုးတော့ဟုတ်တယ်ဒါပေမဲ့ဒီတဲ့လေးနဲ့တဲ့အနှစ်အတာတွေအများကြီးရှိတယ်ဆိုရအကြောင်းကိုကျွန်တော်ဒီရမိတ်ဆွေတွေကိုပြပြချင်ပါတယ်ဒီအမေဆွေတွေလည်းဒီစကလုံးကိုဒီတဲ့ထိရောက်တဲ့ဘာသာပြန်လေးအဲရနိုင်မယ်ဆိုရင်လည်းစူးစမ်းပြီးလို့ကျွန်တော်တိုက်တွန်းနေပါတယ်အဲပိစသုံးဘက်ကိုလေ့လာတဲ့အခါမှာကျွန်တော်တို့ဒီမှာတော့အဲမဟုတ်ဆရာတို့ရနေတော့စဝိုင်းနဲ့တင် जा သွားတယ်လွဲကူအောင်တင် जा သွားတာဖြစ်တယ်အဲနောက်ဒါကမာစီဆရာတို့ဘုရားကြီးတင် जा သွားတာဖြစ်တယ်ဒါကအင်္ဂလိပ်လိုတင် जा တာဖြစ်တယ်နော်အဲ့တော့ဆရာတော်ဒီအကုန်လုံးကဒီပိစသမုပ္ပါဒ်ကိုကျွမ်းကျင်လိမ္မာစွာသင်ကြားသွားတာအင်္ဂလိပ်လိုဖြစ်ပါတယ်။အဲ့ဒီမှာကျွန်တော်တို့နားလည်လွယ်တဲ့စကားလုံးတွေကကျတော့မူလနှစ်ပြားသစ္စာနှစ်ခု၄ခုလွာအင်္ဂါ၁၂ပါးတရားကိုများနဲ့သုံးပါးစနေရမူလဝတ်သုံးပါးနဲ့ကာလသုံးပါး၈၂၀ဤရှိတဲ့ကိုအလွယ်ချက်မှသိစေအပ်သည်တန်ကြာမှလွတ်ချောင်းသည်။ဒါကျွန်တော်တို့ဗုဒ္ဓဘာသာဝင်တော်များများအားလုံးဒီကနှုတ်တိုက်ချက်လေ့လာခဲ့တဲ့အရာဖြစ်တယ်။အဲ့ဒီအရာတွေကတော့တော်တော်များများတရားလူတွေသိပြီးသားလို့ကျွန်တော်အသေးစိတ်မသွားတော့ပါဘူးเนาะအဲ့ဒီလင်္ကာနဲ့မာစီဆရာတို့ဘုရားကြီးရဲ့လင်္ကာနှစ်ခုမှာကျွန်တော် point out လုပ်ချင်တာလေးတစ်ခုရှိပါတယ်ဘိုးဘိုးဆရာတို့ကအဲလင်္ကာလေးမှာအလွယ်ချက်မှတိစေတဲ့နေရာမှာလို့ကြောင်းမာစီဆရာတို့ကထင်ရှားမိမိရှုတိသူမှာဝေဒနာကြောင့်တဏှာမဖြစ်တဏှာကိုနေမဖြစ်လာပဲအဲချုပ်ပြဆဲသည်ဆင်းရဲချုပ်ငြိမ်းသည်အစဖြစ်အဲ့ဒီမှာတိစီအတ္တိဆိုတဲ့စကားလုံးအလွယ်ချက်မှတ်တာတော့ကျွန်တော်ရတယ်တိစီအတ္တိတိမတန်တာလွန်ပါနောက်သင်ရှားမိမိရှုတိတူမှာရှုတိတူမှာပဲစင်ရချုပ်နေတယ်ဘယ်လိုသိရမှာလဲကပ္ပနာကျွန်တော်ပြောသလိုပဲနောက်တုတမယနဲ့သိရမယ်စင်တာမယနဲ့သိရမယ်ဘာဝနာမယနဲ့သိရမယ်နော်အဲ့လိုတိမှာပဲတန်တာလွတ်တာတိတယ်ဆိုတာဒီနေရာမှာဆရာတော်ကြီးကဝိဇ္ဇာညာကိုပြောတာဖြစ်ပါတယ်နော်နော်ဒီဟာဒီတိတိဆိုတဲ့စကားလုံးကအရန်လေးနဲ့တို့ကြောင့်ကျွန်တော်အတားလေးကိုအဲပွိုင်းအောင်လုပ်ပါရဲအလွတ်ကျဲခုနမပြီးပါဘူးတိစီအပ်ဖို့လိုပါတယ်မာစီဆရာတပည့်ဆိုရှုတိမှရပါတယ်ဟုတ်ပြီဒါလေးကတိစီအပ်တယ်ဆိုတာလေးပြောပြချင်တာနော်ဟုတ်ပြီတိစီအပ်တော့တုတ္တမယစင်တာမယဘာဝနာမယနဲ့တိမှတန်စာမှလွတ်ပါဖြစ်ပါတယ်အဲ့တော့တုတ္တမယနဲ့တိဖို့ပါစင်တာမယနဲ့တိဖို့ကျွန်တော်တို့ဘယ်အရာတွေကိုသိရမလဲဆိုတာကိုလိုအပ်လာတယ်အဲ့သစ္စာလေးပါးသိရမယ်ဓမ္မစကားဘုဒ္ဓနာတုတ်တော်မှာပထမဆုံးဟောခဲ့တယ်မဟာတတိပဌာနာသူမှာတတိပဌာနာဘာဝနာနဲ့သိရမယ်ပရိစ္ဆာသမုပ္ပါဒ်ကိုသိရမယ်အဲ့ဒါကြီးကသိရမယ်အကြောင်းလေးနော်ဟုတ်ပြီဓမ္မစကားဘုဒ္ဓနာတုတ်ပါမှာသိပယ်ဆိုင်ပွားအလုံးသိတယ်အဲ့ဒီမှာသစ္စာလေးပါးမှာဒုက္ခသစ္စာကိုဒါပိုင်းခြားသိလို့ရှိရင်ကျန်တဲ့အဲသမုဒိယသစ္စာကိုပယ်ခြင်းနိရောဓသစ္စာကိုဆက်ရောက်ခြင်းနဲ့မေဃသစ္စာကိုပွားများခြင်းဆိုတာအလုံးလေးသစ္စာလေးကတော့ complete ဖြစ်သွားတယ်အဲ့တော့
သင်္ဆုပါဒနခန္ဓာဒုက္ခဆိုတဲ့စကားလုံးကဓမ္မစัจ ඡ ာဘုဒ္ဓနာတုပ်ပါစပြီးတော့ဘုရားရှင်ကိုယ်တော်မြတ်စဟောတဲ့တရားတော်မှာစသုံးတဲ့စကားလုံးဖြစ်တယ်။အဲတော့သစ္စာ၄ပါးကိုစဟောတယ်။သစ္စာ၄ပါးမှာအဓိကချက်ကဒုက္ခသစ္စာကိုသိရမယ်။အဲသိပုံတည်းနဲ့ကတော့ပြောပြီးနော်။မဟာသတိပ္ပဒနာတုပ်ပါတော့ကြာဒါချင်းစဉ်ပြောတဲ့အခါမှာကာယဝိညာဉ်စိတ်ဓာတ်ဓမ္မတဏှာခန္ဓာ၅ပါးကိုသိရမယ်။ဟုတ်ပြီနော်။ပိဿသမုပ္ပါဒ်တရားတော်မှာလည်းပိဿသမုပ္ပါဒ်တရားတော်ကိုသိရမယ်။ခန္ဓာသရိစ္ဆာသမုပ္ပါဒ်ခန္ဓာမှာဖြစ်နေသောဒီစတော့တော့တရားပဲဒါပါတယ်တရားမစားပြပြချင်းဖြစ်ပါတယ်အဲ့တော့အဝိဇ္ဇာသင်္ခါရစသွားမယ်အဲ့တော့အဝိဇ္ဇာကိုစဟောတယ်ဒါအားလုံးသိပြီသားပါအဝိဇ္ဇာကဘာကြောင့်စခေါ်လဲသူကအဓိကခေါင်းဆောင်ဖြစ်တယ်သို့တော့သူကမူလအစတော့မဟုတ်ဘူးဒါတွေကတော့အားလုံးသိပြီသားနော်အဝိဇ္ဇာဖြစ်ကြောင်းအာသဝ၄ပါးနော်ကာမတဝအဝိဇ္ဇာကာမတဝဘောဝတဝဒိဋ္ဌတဝအဝိဇ္ဇာတွေတကယ်ကိုကောက်ကြည့်ရင်ကာမတဝဘောဝတဝဆိုတဏ္ဍာဒိဋ္ဌတဝဒိဋ္ဌိအဝိဇ္ဇာတဝအဝိဇ္ဇာအဲ့တော့တဏ္ဍာဒိတဏ္ဍာရဲ့ဒိဋ္ဌိရဲ့အဝိဇ္ဇာရဲ့ကိုယ်၌ကအဝိဇ္ဇာရဲ့အကြောင်းဖြစ်နေဒီတစ်ချက်လေးကိုနည်းနည်းလေးကျွန်တော်တို့ခေါင်းနဲ့ပတ်သွားဖို့လုပ်မယ်နော်အဲ့တော့ဘာကြောင့်လဲဆိုတော့ကျွန်တော်တို့အဝိဇ္ဇာကိုဝိဇ္ဇာဖြစ်အောင်လုပ်ချင်ရင်နော်အဝိဇ္ဇာရဲ့အကြောင်းတွေဖြစ်တော့တဏ္ဍာဒိဋ္ဌိအဝိဇ္ဇာကိုကျွန်တော်တို့သဘောပေါက်ဖို့လုပ်ရတယ်နော်ဟုတ်ပြီဒါကျေဟုတ်ပြီအဝိဇ္ဇာဆိုတာဘာလဲအလုံးသိကြပြီဒါနော်ဒါတုတ်တန်နီယသစ္စာလေးပါမသိတာအဘိဓမ္မာလေးရာဆိုရင်ဒီသစ္စာလေးပါမသိတာအပြင်ဒီသန္တရာရှေ့ဆိုတော့နောက်အင်းနောက်ဆုံးပိဿကမှုပါမသိတာတရားကမောဟအဲ့ဒီမှာတုတ်တန်လို့ဆိုရင်၄ချက်အဘိဓမ္မာလို့ဆိုရင်၈ချက်ဒီ၈ချက်လုံး၄ချက်လုံးကျွန်တော်တို့လေ့လာသူတရားရှုပ်ထွေးလေးပဲစာစုလေ့လာကြည့်တယ်အဲ့တော့ဒီ၈ချက်လုံးကိုကျွန်တော်တို့ဘယ်အောင်မသိတာဆိုလိုက်လုံးနေနည်းနည်းလေးအဲလမ်းကြောင်းလွဲလွဲတာမဟုတ်ချင်းကမှုနေသွားမယ်အဲ့တော့ဒီချစ်ချက်လုံးကိုမသိတာရဲ့အဓိကချက်ကခန္ဓာကိုမသိတာပဲဒီချစ်ချက်လုံးကခန္ဓာနဲ့ဆက်စပ်တာဟုတ်ပြီနော်အဲ့တော့ခန္ဓာကိုသိရင်အဲကျွန်တော်တို့သိတာဖြစ်သွားပြီကျွန်တော်ဒီခုပြောပြလာတာဆိုတာကခန္ဓာဆိုတဲ့စကားလုံးကို point out လုပ်လာခြင်းဖြစ်ပါတယ်ဟုတ်ပြီနော်ဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်သင်္ခါရမှာဒီမှာပုံညာပြီးသင်္ခါရအပုံညာပြီးသင်္ခါရအာနိစ္စတာပြီးသင်္ခါရကာယသင်္ခါရဝစီသင်္ခါရစိတ်သင်္ခါရစာရင်ဒါတွေလည်းအားလုံးသိကြပြီဖြစ်ပါတယ်နော်ဒါတရားကိုအပြင်စေတနာကိုသင်္ခါရကစေတနာကိုကောက်တယ်ဟုတ်ပြီအဝိဇ္ဇာပစ္စယသင်္ခါရဖြစ်တဲ့ဆိုရင် discussion နေ့တစ်ခုပြောပါမယ်ဝိဇ္ဇာပစ္စယသင်္ခါရဆိုလိုတာအဝိဇ္ဇာဝိဇ္ဇာဖြစ်သွားတဲ့တယောက်ကသစုံတယောက်ကနော်သင်္ခါရကြီးမလုပ်တော့ဘူးလားဒါလေးမျိုးကလေးတစ်ခုချက်ပါခဲ့မယ်နော်ဟုတ်လားဒါကြောင့်လို့ဆိုသင်္ခါရကြောင့်ဝိညာဉ်ဖြစ်တယ်ဆိုပါစို့ရရှိကိုတော်မြတ်ကြီးနော်ယဟန်သာဆိုတာဝိဇ္ဇာနဲ့ဝိဇ္ဇာဖြစ်သွားတယ်နော်ဝိဇ္ဇာနဲ့သင်္ခါရကအတိတ်ကာလအတိတ်ဘဝနော်ဆိုပါစို့ယခုဘဝဆိုရင်သူကနောက်ဘဝဝိညာဉ်ပြိတ္တိဝိညာဉ်ဖြစ်တော်မူအနာချုပ်ရင်ချုပ်ပြတ်သိမ်းသွားပြီအဲ့တော့သူတို့အဝိဇ္ဇာဖြစ်သွားတဲ့ကနေပြီးတော့အဝိဇ္ဇာကနေပြီးတော့ဝိဇ္ဇာဖြစ်သွားတဲ့ကာလဉာဏ်ရှိတဲ့တက်တမ်းမှာသင်္ခါရတွေမလုံတော့ဘူးဒါလေးတွေနောက်တော့ကျွန်တော်ကြုံတဲ့အခါဆွေးနွေးမယ်နော်ဟုတ်ပြီနော်ဟုတ်လားအမတန်စိတ်ဝင်စားတဲ့ပုံကောင်းတဲ့မိကုံးပါအဲ့ဒါဒီမိကုံးကိုကျွန်တော်တို့ဆွေးနွေးဖို့ဆိုရင်ဝိဇ္ဇာဆိုတာဘာလဲသိရမယ်သင်္ခါရဆိုတာဘာလဲသိရမယ်နော်သင်္ခါရဆိုတာပုံညာပြီးအပုံညာပြီးအာနိစ္စာပြီးကာယသင်္ခါရစိတ်ဓာတ်သင်္ခါရဝစီသင်္ခါရဒီပါခြုံငုံပြီးသုံးသပ်နိုင်မှဘုဘကဝိညာဉ်ကိုမဖြစ်တာဘာကြောင့်လဲသင်္ခါရကိုလုပ်သေးသလားမလုပ်သေးဘူးလားအဲဒီမှာအဲနည်းနည်းလေး trace လေးပြရလို့ရှိရင်ဘုရားယဟန္တာကြီးကကာယကံဝစီကံမနောကံဒီခုတော့သင်္ခါရကိုလုံးပါသေးတယ်သို့တော့သူတို့မှာပြုကံများလုက္ခာများကိရိယာစိတ်တာလင်ဖြစ်တဲ့ကြောင့်လို့ကိုယ့်ဘက်ကိုတက်ရောက်တယ်ဝိနောက်ဘဝကိုဝိညာဉ်စိတ်ဖြစ်လောက်တယ်အဲနေတာမရှိပါဘူးเนาะအဲ့တော့ဒီမှာလည်းတစ်ချက်လေးပြပြချင်တာကအဘိသင်္ခါရဆိုတဲ့စကားလုံးเนาะကုသိုလ်ကောင်းမှုဆိုရင်ပုံညာသင်္ခါရလို့မသုံးပုံညာဘိသင်္ခါရအဲ့အဘိဆိုတဲ့စကားလုံးကကျွန်တော်တို့နောက်ဘဝကိုဝိညာဉ်စိတ်ဖြစ်ဖို့အတွက်အပိုတန်ရှယ်လေးလို့ကျွန်တော်စပါတယ်နော်ဟုတ်လားအဲ့တော့ဘုရားရဟန္တာကဟုတ်လားအဲ့လိုအဘိဆိုသောဒါကြီးကြီးကျယ်သောလေးနဲ့သောသူကဲ့သောသင်္ခါရတွေမလုပ်တော့ဘူးနော်ဟုတ်ပြီဒါကသင်္ခါရပစ္စယဝိညာဉ်လားဒါလေးတွေကဟုတ်ပြီကျွန်တော်တို့ပြိဿသမုပ္ပါဒ်မှာ
ကနပြောသလိုပြိဿသမုပ္ပါဒ်ကိုဘယ်လိုလေ့လာမလဲဆိုတာပေါ့အကျဉ်းမြင့်လောက်ပဲပြောပြောပြိဿသမုပ္ပါဒ်ကိုဘယ်လိုလက်တွေ့ဘဝမှာအထောက်မလဲဆိုတာကတော့ပြိဿသမုပ္ပါဒ်ဆက်ဝိုင်းအောင်ပဲကြည့်ပါတင်းနေသုံးလေးနော်ကာလအပြင်တိကအဓိကလားနော်နှစ်သုံးအပစ္စုပန်ကာလ400အနာဂတ်ကာလတရားအထောက်မယ်ဆိုရှင်ပြိဿသမုပ္ပါဒ်တဲ့တဲ့ပြိဿသမုပ္ပါဒ်ဖြစ်စေကာလပြိဿသမုပ္ပါဒ်ဖြစ်စေခန္ဓာကိုရှုရမယ်ဆိုခြင်းကြောင့်အဝိဇ္ဇာနဲ့သင်္ခါရအတိတ်ကာလဆိုရင်ကျွန်တော်ကအဝိဇ္ဇာနဲ့သင်္ခါရကိုအဲအာထုလို့မရဘူးဒါရေဘူးရပြပတ်တာနော်ဟုတ်လားဒုတိယကွက်မှာရှိတော့နော်ဝိညာဏယောတလာနာဖတ်သဝေနာဒနာဥပါဒကံအဲဒီ၈ပါးမှာဝိညာဏယောတလာနာဖတ်သဝေဒနာဒီကျွန်တော်တို့ဒုက္ခသစ္စာဖြစ်တယ်ဒနာဥပါဒကံဒီနောင်ဘဝအတွက်ကိုအဲသမှုရသစ္စာဖြစ်တယ်အဲ့တော့ဒါမဲ့ဆက်ကြဒေသနာတော်ကြီးမှာဟောတာကဒုက္ခသစ္စာအဲဒီဟာလေးကျွန်တော်ပြန်ကောက်ပြပါမယ်ဒုက္ခသစ္စာမှာရှိတော့ပစ္စုပါဒနဲ့ခန္ဓာကိုကျွန်တော်တို့ကသိရမယ်ရှုရမယ်ပွားရမယ်ဆိုခြင်းကြောင့်ဒီပစ္စုပန်ကာလမှာနော်ဝိညာဏယတလာနာဖတာဝိညာဆိုတဲ့တပိုင်းရှိတယ်ခန္ဓာဥပါဒံကဆိုတဲ့တပိုင်းရှိတယ်အဲ့တော့ဒုက္ခသစ္စာဘောင်ထဲမှာဝင်တော့ဝိညာဏယတလာဖတာဝိညာဆိုတော့ခန္ဓာအပိုင်းကြီးကျွန်တော်တို့ရှုမှတ်ပွားများမှာအပိုင်းဖြစ်ပါတယ်။ဒါလေးကကျွန်တော်အဲဒီကာလအဖြစ်ကြည့်ရင်ပြောပါမယ်နော်။ဟုတ်ပြီ။ကျွန်တော်တို့သင်္ခါရကြောင့်ဝိညာဉ်ဖြစ်တယ်။ကျွန်တော်တို့ဒုက္ခသစ္စာရဲ့အစဆုံးဟာပရိသတိ။အဲပရိသတိဆိုရင်ပရိသတိစိတ်ကိုကျွန်တော်တို့သိရမယ်။ပရိသတိဘာကြောင့်ဖြစ်တယ်ဆိုတာသိရမယ်။အဲ့တော့ဒီပရိသတ်သမှုပဒေသနာမှာဝိညာဉ်ဆိုတဲ့စကားလုံးကပရိသတိဝိညာဉ်ကိုလည်းညီညွတ်တယ်လို့ပြောကြတာရှိတယ်။ပဝတိဝိညာဉ်ကိုလည်းယဉ်ညွန်းတယ်လို့ပြောကြတာရှိပရိသတ်ဝိညာဉ်ယဉ်နေဆိုပရိသတ်19ပါပဝတိဝိညာဉ်ကိုယဉ်ညွန်းတယ်ဆိုရင်လောကီဝိပဿနာ32ပါအချို့ချို့သောစာအုပ်တွေမှာဝိညာဉ်စိတ်89ပါလုံးယဉ်ညွန်းတယ်လို့လည်းလေ့လာရပါတယ်ဟုတ်ပြီဒါကပရိသတ်ဘုပ္ပမှာနော်အဲစိတ်ကဝိညာဉ်နဲ့ဆိုတဲ့စကားလုံးကောက်လို့ရှိရင်ပရိသတ်ဝိညာဉ်စိတ်19ပါ32ပါ89ပါဟုတ်ပြီကျွန်တော်တို့လက်တွေ့အားထုတ်မယ်ဆိုရင်ဘယ်ဝိညာဉ်စိတ်ကိုရှုမလဲပရိသတ်ဝိညာဉ်စိတ်ကကျွန်တော်တို့ရှုလို့ပြရအောင်နော်ကာဝတိဝိညာဉ်စိတ်ဟုတ်ပြီဒါလေးခဏတာနော်ဝိညာဉ်စိတ်89ပါစောစောကပရိသတ်ဒီပရိသတ်ပုံကဒေသာရဝိညာဏဆိုတာပရိသတ်ဝိညာဉ်လို့သာကောက်လိုက်ရင်နော်ပရိသတ်ဝိညာဉ်စိတ်89ပါပဲရှိတဲ့ကြောင်းပရိသတ်ဝိညာဉ်စိတ်ဘဝဉ္စိတ်သုတိစိတ်တို့ဟာကျွန်တော်တို့အဲဘုရားရှိမှလို့မရတဲ့စိတ်ဘုရားရှိဖို့တော့မကြည့်ညံတော့ရတာသိသွားနော်ပရိသတ်စိတ်ဘဝစိတ်သုတိစိတ်နောင်တပံပရိသတ်စိတ်ဘဝစိတ်ဒီမှာကျွန်တော်တို့ကဘဝစိတ်တွေရှိနေတဲ့တခြားပဝတိအခိုက်မှာအာရုံသွားတွေတိုက်တဲ့အခါမှာဝီတိစိတ်တွေဖြစ်တယ်ဒီဝီတိစိတ်တွေဒါလည်းကျွန်တော်တို့ကအဲစိတ်တန်ဥပဒနာဖြစ်ရှိမှပွားများလို့ရပါတယ်နော်ဒီတစ်ချက်လေဟုတ်ပြီဒါလေးဒါတော့သင်္ခါရဝိညာဉ်ဝိပ္ပစိတ်30ပါးပရိသတ်စိတ်19ပါးကိုပြထားခြင်းဖြစ်ပါတယ်အားလုံးလည်းတိပိတော့ပါပြီနော်ဟုတ်ပြီပရိသတ်သမုပ္ပါဒ်ကိုနည်းအားထုတ်တော့မယ်စတော့မယ်ကျွန်တော်တို့ဝိညာဉ်စိတ်ဆိုတဲ့စကားလုံးကစလာပြီပရိသတ်သမုပ္ပါဒ်နည်းအားထုတ်မယ်ခုနကကျွန်တော်ပြောတဲ့ apply ဒီပရိသတ်သမုပ္ပါဒ်ရောက်ပါပရိသတ်သမုပ္ပါဒ်ကကျွန်တော်တို့ဒိဋ္ဌိပြုံအောင်အားထုတ်လို့ရတယ်တဏှာပြုံအောင်အားထုတ်လို့ရတယ်ဟုတ်ပြီအဲ့တော့ရှင်းဆက်သွားမယ်ဒိဋ္ဌိပြုံအောင်ဘယ်လိုအားထုတ်မလဲနော်ဒိဋ္ဌိဆိုတာအလုံးကြီးပြတာတက္ကတိတ္တရာတိဥစ္စရာဒိဋ္ဌိဟုတ်ပြီနော်အဲ့တော့ဒိဋ္ဌိပြုံအားထုတ်ဖို့နေရာသဘောပေါက်ဖို့နေရာပိဿသမုပ္ပါဒ်နေမှာတကယ်အပြင်ပိဿသမုပ္ပါဒ်အင်္ဂါ12ပါးလုံးကြောင်းကျဆက်ဆက်နေတာအကုန်လုံးကဒိဋ္ဌိပြုံရမယ်နေရာတွေပြည့်ဒါပေမဲ့ကျွန်တော်တို့ရ practical point of view မှာကြည့်မယ်ဆိုလို့ရှိရင်သင်္ခါရဖြစ်စရာဝိညာဏခုနကကျွန်တော်ပြောတဲ့သင်္ခါရဝိညာဏဖြစ်စရာဝိညာဏတစ်ချက်ရယ်ဖတ်တာဆိုတဲ့တစ်ချက်ရယ်နော်အဲ့ဒီနှစ်ချက်ကဒိဋ္ဌိပြုံကိုအကောင်းဆုံးနေရာဖြစ်ပါတယ်နော်ဒါကဘယ်ဝိညာဉ်လဲစိတ်ရှိမယ်ဆိုခဏထားလိုက်အောင်အဲ့ဟုတ်ပြီအဲ့တော့သင်္ခါရပစ္စယဝိညာဏကိုဟာဒိဋ္ဌိပြုတ်တယ်ဆိုတာကခုနကတုတ္တမြစင်တာမရနိုင်ပြုတ်တယ်နော်သင်္ခါရအတိတ်ဘဝကသင်္ခါရအကြောင်းလို့ကြောင်းဒီသင်္ခါရအကြောင်းနေရာကံနေဖြစ်တယ်ဒီကံနေမှာကံနေရဲ့သဘောကပြုတ်လို့ပြီးပြုတ်လို့ဆဲပြီးတာ ਨੇ အဲ့ဒီကံကပြုတ်လို့တဲ့အချိန်မှာပဲဒီကံပြီးသွားပြီးချုပ်ငင်းသွားပြီးနောက်ကံနေဆက်ဖြစ်တယ်သို့သောအဲ့ကံတိုင်းကံတိုင်းမှာကံနေသည်သာလည်းကံနေရာပြူပြီးရနေပြက်သွားတဲ့သဘောရှိတယ်။သို့သောကံရဲ့အကျိုး effect potential တွေကမပြတ်ဘူး။ဘယ်တော့ဒီမပြတ်ဘူးလဲဆိုရင်တို့ကတန်တရာဆက်ဆက်မပြတ်ဘူးလေ။ထောက်လျှောက်ချူပြီးသွားတယ်ရှိ။ဟုတ်ပြီ။အဲ့တော့
ဒီဘောမှာရှိခဲ့တော့ကံရဲ့အကျိုးရှိတယ်ရကင်မွားရှိခဲ့ကံရဲ့အကျိုးတွေရှိတယ်ညာနေရှိတယ်ကံနေရှိတယ်ဒါတွေအလုံးပေါင်းစုပြီးတော့ခုနကပရိသတ်ရဲ့အခိုင်မှာအဲ sorry သုတိအခိုင်မှာဒီကံတွေကနေတစုံတစ်ခုသောကံကအကျိုးကနေတော့ခိုးဘက်ကိုပူပြီးတော့နောက်ဘဝမှာပရိသတ်စိတ်ဖြစ်စေတယ်ဒီအချက်လေးကိုကျွန်တော်တို့ကတော်တော်လေးသဘောပေါက်ဖို့လိုပါတယ်ဘာဖြစ်လို့လဲဆိုရင်ဒီအချက်ကိုသဘောပေါက်လို့ရှိရင်ဒီဘက်ကဝိညာဉ်ကခိုးဘက်ကိုပူသွားတာမဟုတ်ဒါဆိုလို့ရှိရင်ကျွန်တော်တတရာဒိဋ္ဌိပြုတ်ပါတယ်နော်ဒီဘက်ကဝိညာဉ်ကလည်းအာထုတ်ခဲ့တဲ့သင်္ခါရကလည်းဒီဘက်မှာနေပြတ်သွားတာမဟုတ်ပြတ်သွားတာလို့ဆုံးဖြတ်လို့ရှိရင်တတရာအုတ်စိတာဒိဋ္ဌိဖြစ်တယ်ဒီရဲ့အကျိုးကဟိုဘက်ကိုပူသွားတယ်ဆိုရင်တော့အုတ်စိတာဒိဋ္ဌိပြုတ်တယ်နော်အဲ့တော့ဒီဘက်ကအကျောင်းနေကြောင်းဟိုဘက်ကအကျိုးကြီးဖြစ်တယ်ပုဂ္ဂိုလ်တတရာငါမဟုတ်ဆိုရင်ရောအဲတက္ကရာဒိဋ္ဌိဖြစ်တယ်ဒါပေမဲ့ဒါကကျွန်တော်တို့ကသုတ္တမယနဲ့ပြုတ်တာဖြစ်ပါတယ်စိန်တမယနဲ့ပြုတ်တာဖြစ်ပါတယ်ဘာဝနာမယနဲ့ကျွန်တော်တို့ကအဲ့ဒီသင်္ခါရကြောင့်ဝိညာဉ်နဲ့ဖြစ်သွားတာကိုကျွန်တော်တို့စွမ်းအားနဲ့ကျွန်တော်တို့ကျင့်ကြံအားထုတ်မယ်မမြင်နိုင်ပါဘူးဘုရားရှင်ရဲ့ဉာဏ်တော်အရာဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒိဋ္ဌိပြုတ်ဖို့ကဒီတစ်ချက်ကိုနားလေသဘောပေါက်ရင်ဒိဋ္ဌိပြုတ်တယ်လို့ဆိုတော့ညာလေကျွန်တော်တို့ကဘာဝနာမရနဲ့ပြုတ်ခြင်းမဟုတ်ပါနော်ဟုတ်ပြီအဲ့တော့ဝိသင်္ကာရပစ္စယဝိညာဏမှာကျွန်တော်တို့ဒိဋ္ဌိပြုတ်အောင်ချိန်ပိုင်များစွာလေ့လာသင်ယူပွားများအဲစင်ကျင်ကြံစဖို့လိုပါတယ်နော်ဟုတ်ပြီဝိညာဉ်ကြောင့်ဝိညာဉ်နဲ့ပစ္စယနာမရူပဒါအလုံးသိပြီးသားပါနာမရူပတွေ့เสียသလာရနေဝိညာဉ်ရဲ့နာမရူပရဲ့သလာရတာကိုကြည့်လိုက်လို့ရှိရင်ဒါဟာပရိသတိအခိုက်ကိုပေါ်နေတာဖြစ်ပါတယ်နော်ဒါကိုတချို့ကျွန်တော်တို့နောက်နေ့လာသူတွေကဝိညာဉ်အစရှိမယ်ဆိုပြီးတော့ဒီအကွက်ကိုပဲကောက်ယူလိုက်မယ်ဆိုလို့ရှိရင်ဝိညာဉ်ကြောင့်နာမရူပဖြစ်တယ်ဝိညာဉ်နာမရူပကြောင့်သလာရနေဖြစ်တယ်ဆိုရင်ကျွန်တော်တို့ကဗျောင်းပြန်နေဖြစ်သွားတယ်တကယ်ဖြစ်ရမှာတလာနာဖြစ်ပြီးတာဒီအာယတန6ပါးနဲ့အပြင်အာယတန6ပါးနဲ့တိုက်တဲ့ထိတဲ့ပြီးတော့မှသာဝိညာဉ်ဆိုတဲ့သိစိတ်ဖြစ်တာဖြစ်ပါတယ်ဒါအားလုံးလည်းအဲပြီးပြီးသားဖြစ်ပါတယ်နော်ဟုတ်ပြီအဲ့တော့ဝိညာဉ်နာနာယုတ်တလာနာဖတ်တာဝိညာဉ်ဆိုတာနားလုံးပါဝိညာဉ်နာယုတ်တလာနာကိုပြိတိအခိုက်လို့ကောက်လိုက်လို့ရှိရင်ဖတ်တာဝိညာဉ်ကပဝိတိခိုက်နော်အဲ့ဒီအဲ့ဒီဖတ်တာနေရာလေးကိုကျွန်တော်ကပြပချင်တာပါနော်ကာအာယတနာအာယတနာလည်းအလုံးတည်ပြီးသားဖြစ်ပါတယ်ဟုတ်ပြီဖတ်တာဆိုတဲ့နေရာကျွန်တော်တို့ကတကယ်ကိုအဲသုတမယဘာစေနာမယဘာဝနာမယညာနဲ့ဒိဋ္ဌိပြုတ်အောင်လုပ်နိုင်မယ့်နေရာအဲဖတ်တာဆိုအာယုံကိုတိတိတတ်တော့ကြောင့်ဖတ်တာဒါစာလို့ပြောတယ်အဲဖတ်တာဆိုတဲ့စကားလုံးကကျွန်တော်တို့အဘိဓမ္မာမှာစိတ်ပြတိုင်းဖဝိတ္တစီအေးစီမနေတပ္ပစိတ္တသာရဏသဖတ်တာဆိုတော့ပါလာတွေ့ထီချင်းသဘောဆိုတော့ context ဆိုတော့အင်္ဂလိပ်လိုရေးချင်တွေ့တဲ့သဘောအဲဒီမှာအာယုံကိုတွေ့ထီတဲ့သဘောတချို့ကြောင့်လဲအတွင်းအာယုံ6ခွန်းနဲ့အပြင်အာယုံ6ခွန်းနဲ့တွေ့ထီတဲ့သဘောဟုတ်ပြီဖတ်တာကတွေ့ထီပေးတာမဟုတ်ပါတွေ့ထီတဲ့သဘောကိုဖတ်တာလို့ခေါ်တာပါဒီတစ်ချက်ကအရေးကြီးပါတယ်နော်ဖတ်တာကတွေ့ပြီးဖတ်တာလို့ယူဆသွားမှာဆိုလို့အဲ့ဒီမှာအတွင်းအာရဒနာနဲ့အပြင်အာရဒနာနဲ့တိုက်တန်အတိုက်တန်နဲ့အကန်လာနဲ့တွေ့တိတဲ့ contact ကိုဖတ်တာလို့ခေါ်တယ်ဆိုပြီးတော့ကျွန်တော်တို့ရေကူရတုတ်တန်နေမှာလေ့လာရတယ်။ဒါပေမဲ့အဘိဓမ္မာကျတော့နော်အဘိဓမ္မာဟောဘူးဒီတခြားတုတ်တန်နေမှာလည်းပါပါတယ်နော်စကုံစာပိစာအဥပ္ပစတိစကုံစာပိစာရူပိစာဥပ္ပစတိစကုပ်ပညာနာတိဏံတင်ကတိပတ်တော်စကုရဲ့ရူပရဲ့စကုဝိညာဏရဲ့အဲစကုရဲ့ရူပရဲ့ပေါင်းစုံတော့စကုဝိညာဏဖြစ်တယ်တိဏံတင်ကတိဖတ်တော့ကျွန်တော်ကဒီအကြိုက်လေးဒီစလုံးလေး point out လုပ်ချင်တာကတိဏံတင်ကတိဖတ်တော့သုံးခုပေါင်းစုံတော့ condition အခြေအနေဖတ်တာလို့ခေါ်တယ်အဲ့တော့ဖတ်တာဆိုတာကစုံပြီးတဲ့သဘောမဟုတ်ပါတွေ့စုံတဲ့အခြေအနေဖြစ်တယ်ဒါနှစ်ခုတွေ့စုံတာအဲဒီပါဠိတော်ရဆိုရင်သုံးခုတွေ့ဆုံနဲ့သုံးခုပေါင်းစုံနဲ့အခြေအနေဖြစ်တယ်။ဟုတ်ပြီ။အဲ့တော့မျက်စိနဲ့အစင်းနဲ့တွေ့တော့စကုဝိညာဉ်ဖြစ်တယ်။သုံးမျိုးဤပေါင်းစုံရင်းတော့ဖတ်တာလို့ခေါ်တယ်။ဟုတ်ပြီ။ဒါကဖတ်တာရောက်သွားပြီနော်။ဒါအတိုက်အခန္ဓာအားလုံးတည်ပြီးသားပါ။မျက်စိနဲ့အစင်းတိုက်ကမြင်စိနားကြည့်တာနော်။ဟုတ်ပြီ။ဒါလည်းခုနကဖတ်တာသဘောလေးပါပဲ။ဒါကဖတ်တာသဘောကိုကျွန်တော်တို့အပြီးတော်မှာလေ့လာတဲ့အပိုင်းပါ။ဒါလည်းဖတ်တာတော့ဟုတ်ပြီ
ဖတ်တာမှာဆက်တော့ဂါဇီကာဆိုကြောင်းနော်ယုတ်ဒွာရာဒီပေါ့နော်ယုတ်ပတာဒါစကုပတာသောတာပတာကာယကာဏပတာဒါဇေဝပတာဒါကာယပတာဒါနဲ့အပြင်ကယူပန်တရံကဏ္ဍလတ္တံဖောရပါယနဲ့တိုက်တာကြောင့်ရှင်းရှင်းပြောင်းယုတ်ယုတ်ချင်းတိုက်တာပေါ့နော်ဒီမှာစကုဝိညာဏဓာတ်ကြီးထွက်တယ်အဲ့တော့မနောဒွာရာနဲ့နော်အပြင်ကဓမ္မယုံနဲ့တိုက်တာလေးကြတော့ကျွန်တော်တို့ဒီမှာလေးလာစရာပြအတော်လေးကိုအဲကျေလဲကျေပြန်လဲယူဆိုင်လဲအမျိုးမျိုးတွေ့ရတယ်။ဒါကြောင့်ဆိုဒီဟာတရားဝတ္ထုနော်ပါဠိတော်ဒီမှာတွေ့တာကဝတ္ထုလို့ပဲပါတယ်။ဟာတရားဆိုတာအဲပါဠိတော်မှာကိုထောက်ခွင့်တဲ့အဓိကတွေအဋ္ဌကထာတွေပါမှာပါတာဖြစ်တယ်။ဒါတော့မနောဒွာရဟာယုတ်လားနာလားဟာရယဝတ္ထုကယုတ်လားနာလားအဲဒါတွေကအခုနောက်ပိုင်းမှာမတန်ကိုလေ့လာဖို့ဘိုင်းလေးဖြစ်လာပါတယ်ကျွန်တော်ဒီမှာမျက်နှာပဲပြောမယ်မနောဒွာရကိုကျွန်တော်တို့အပြီးမှာပါဖွင့်ပါဘဝင်ကုစေတာစကုပါနော်ဒီတော့ဒီနာဒမဒါဆိုတဲ့စကားလုံးဟာမနောဒွာရဖြစ်ဆောင်ရွက်တယ်နော်ဆိုပြီးတော့ကျွန်တော်တို့လေ့လာပါတယ်အဲဒီမှာကြာတော့ခါကြတချို့ဆောင်မှာကြာတော့အဲတလုံးသွေးအစုမှတည်တော့ကမ္မဇရုပ်လို့ကောက်တယ်ဒီမှာကြတော့နာလို့ကောက်တယ်အဲတော့နောဒွာကရုပ်လားနာလားအမှန်တကယ်ဒီကမ္မဟုတ်တာဖြစ်တယ်နောက်ဒီနေ့ခါကြတော့ဒီဘိုင်းလေးကိုကျွန်တော်တို့ထပ်ဆွေးနွေးပါဆောစေဘကနာကဖတ်တာနေပါပြသွားမယ်ဒီအားလုံးနဲ့ကျေးဇူးတင်ပါတယ်ဖတ်တာနေရာလေးကိုကျွန်တော်အထူးပြုပြီးတော့နည်းနည်းလေးဆွေးနွေးပါမယ်ဘာဖြစ်လို့လဲဆိုရင်ခုနကပြောသလိုဖတ်တာနေရာမှာသဘောပေါက်ရင်တုတ္တမယစေတမယဘာဝနာမယနဲ့သဘောပေါက်ရင်ကျွန်တော်တို့ဒိဋ္ဌိနတ်မယ်ရိုက်ခဲ့ပေးပါတယ်ပြန်နေပါပြီပြီရိုက်ခြင်းဒေါခင်မာဆိုရောက်နေပြီအဲတရားအထုတဲ့အခါမှာကျွန်တော်တို့ကိလေသာတွေပယ်ဖို့ဘောပယ်ဖို့ကိုအထုခြင်းဖြစ်ပါတယ်ကိလေသာတွေကိုပယ်ဖို့ဆိုရင်ကျွန်တော်တို့ကိလေသာဆိုတော့နော်သဘောတဘာဝတွေကိုယ်သဘောနဲ့ကိုယ်ပယ်လို့မရဘူးနော်ကျွန်တော်တို့ကဒီခန္ဓာစောစောပြောတဲ့ပစ္စုပါဒနခန္ဓာကိုသူ့အကြောင်းကိုသဘောပေါက်ကြည်ညက်လာအောင်တည်ပြီးမှသာလျှင်ဒီခန္ဓာကိုကျွန်တော်တို့မှာမှားယွင်းသောကံ့ညီမှုဆွဲလန်းမှုနော်ကံ့ညီမှုဆိုတာတဏှာဆွဲလန်းမှုဆိုတာဥပါဒံနော်မှားယွင်းသောအယူဆဒိဋ္ဌိတွေကဖြီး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 ကွာသွားတယ်ဖြစ်တယ်ခန္ဓာကိုသဘောပေါက်မှသာလေသဘောပေါက်သောညာဖြစ်လာမှသာလေဒီခန္ဓာပေါ်ဆောင်မှားယွင်းသောအယူဆမှားယွင်းသောကံ့ညီမှုမှားယွင်းသောဆွဲလန်းမှုကညော့ပါတာအဲ့တော့သဘောပေါက်အောင်လှုပ်ခြင်းဖြင့်သာလေဒီကိလေသာတွေဖယ်ရှားလို့ရပါတယ်အဲကြောင့်မို့ခန္ဓာဆိုသောဒုက္ခသစ္စာကိုဒုက္ခသစ္စာဖြစ်ပိုင်းပိုင်းတိုင်တိုင်ပိုင်းပိုင်းခြားခြားသဘောပေါက်အောင်ပေါက်တုဒ္ဓမယစင်တာမယဘာဝနာမယညာနေနဲ့ပွားများအားထုတ်တဲ့အခါမှာသဘောပေါက်ရင်ပေါက်တလို့အဝိဇ္ဇာတွေကွာကွယ်သွားမယ်ဒိဋ္ဌိတွေကွာသွားမယ်တဏှာတွေကွာသွားမယ်စသောကိလေသာတွေဖြည်းဖြည်းကွာသွားပြီးတဲ့အခါမှာကျွန်တော်တို့ကသမုဒယသစ္စာကိုအလုံးစုံပယ်သွားပဲအဲနိရောဓသစ္စာကိုမျက်မှောက်ပြုမှာဖြစ်ပဲဟုတ်ပြီအဲ့တော့ဖတ်တာကိုပြန်ကောက်အောင်လို့ရှင်အတိုက်တန်းအခန္ဓာအပွင့်တာဒါအားလုံးနားလည်တဲ့စကားလုံးနော်တရားအထုတ်တဲ့ခါမှာနော်မူလေးတွေရှိပါတယ်။ဘာမူလေးဆိုရင်ပစ္စုပန်တည်တဲ့ပေါ်စေခန္ဓာကိုရှိပါမယ်။နော်ပစ္စုပန်တည်တဲ့ပေါ်စေခန္ဓာကိုရှိလို့ခြင်းညက်သွားပြီနော်အတိတ်ခန္ဓာအနာဂတ်ခန္ဓာတွေမှန်ဆပြီးတော့ရှိတဲ့အဲနည်းတွေလည်းရှိပါတယ်။သို့တော့လက်ရှိကတော့ပစ္စုပန်တည်တဲ့တည်စေပေါ်စေခန္ဓာဖြစ်စေခန္ဓာအဖြစ်စေခန္ဓာဆိုဘယ်ရှင်ဖြစ်တာခုနအာယုံတွားတဲ့တည်းရှိမှဖြစ်တာပါဖတ်တာချိန်မှာခန္ဓာဖြစ်ပါတယ်နော်ဟုတ်ပြီနော်အဲ့ဒါဖတ်တာချိန်မှာဓမ္မဂုံပြောချင်တာကအတိုက်တက်နော်အစင်းဒါနရတာအတိတ်ဓမ္မယောတိုက်တက်နောက်ခုနတရားအထုံးကြီးလေးပြန်ကောက်ရင်ပြစ္ဆုတ်ပန်တည်းတည်းကိုရှုရမယ်ပရမတ်သဘောတွေရှုရမယ်အဲပရမတ်သဘောတွေရှုရအစင်းဒါနရတာအတိတ်တွေကအတိုက်တက်ဖြစ်တယ်ပရမတ်သဘောလေးဖြစ်တယ်ဒါလေးကဘုဒ္ဓတရားလေးချက်ပြောပြမယ်အစင်းကဘာဖြစ်လို့ပရမတ်လို့ခေါ်လဲ။နော်။ယူပါယုံအစင်း။အဲ့တော့ဒါဒီလိုဖြေနိုင်ဖို့ဆိုရင်ပရမတ်ဆိုတာဘာလဲဆိုတာပြန်ကောက်ပါဦး။
ပရမတ်ဆိုတာကိုယ်ပိုင်သဘာဝရှိတယ်ဒါလူလဲအလုံးတည်ပြီးတာနော်နောက်တစ်ချက်နောက်တစ်ချက်ကပိုရေးကြည့်တယ်နော်ပစ္စဝကတိကိုယ်တိုင်တွေ့ရမယ်သူများပြောတာပရမတ်မဟုတ်ဘူးသူများပြတာပရမတ်မဟုတ်ကိုယ်တိုင်တွေ့ရမယ်ဘာလို့တွေ့ရမလဲကိုယ်ပိုင်သဘောတဘာဝရှိတယ်သဘောတစ်ခုကိုတွေ့ရမယ်ဟုတ်ပြီအဲ့တော့အစင်းကိုကိုယ်တိုင်တွေ့တယ်ကျွန်တော်တို့မျက်စိနဲ့တွေ့တယ်ကိုယ်တိုင်တွေ့ရုံနဲ့ပရမတ်မဟုတ်ဘူးကိုယ်တိုင်တွေ့တာပညာကြီးလည်းဖြစ်နေသေးတယ်ဒါမြင့်ကျွန်တော်တို့ကဒီအစင်းကိုဘာကြောင့်ပရမတ်လို့ခေါ်လဲကိုယ်ပိုင်သဘောရှိတယ်အစင်းကကိုယ်ပိုင်သဘောပါရှိတယ်ကြည့်တော့သူကိုမြင်စေတဲ့သဘောရှိတယ်ဒါအစင်းကကိုယ်ပိုင်သဘောနော်အစင်းကဘာကြောင့်ပရမတ်ဖြစ်တယ်လဲကြည့်တော့သူကိုကြည့်တော့အခိုင်မှာမြင်စေတဲ့သဘောရှိတယ်ဒါကိုသူကြောင့်ပရမတ်လို့ခေါ်သူကကြည့်တော့သူကိုမြင်စေခြင်းအလုံးမပဲခြံတဲ့လူဘာမှမလုပ်နိုင်ကြားစေခြင်းလည်းမလုပ်နိုင်ဘူးကြိုက်ပါလို့လည်းမပြောမကြိုက်ပါလို့လည်းမပြောယူပါလို့လည်းမပြောဘာမှမပြောဘူးသူကကြည့်တော့သူကိုမြင်စေတဲ့သဘောပဲရှိဒါကြောင့်မို့သူအစဉ်ပုံမှန်လည်းခေါ်တယ်နောက်တစ်ချက်ကသူဒီလည်းမမြဲသဘောဆင်းရဲသဘောဒါဒုတိယချက်ပရမတ်ချက်ပရမတ်ရဲ့ပရမတ်ချက်ကကိုယ်ပိုင်သဘောဝါရှိရမယ်ဟုတ်ပြီကျွန်တော်တို့မျက်စိရမြင်တယ်မျက်စိမှာစကုပတာဒစကုပတာဒဒီစကုပတာဒရုပ်နော်အစဉ်ကိုလက်ခံတဲ့သဘောပဲရှိတယ်။သူလက်တခြားဘာမှမလုပ်ဘူး။သူကိုယ်နိုင်လဲသူ့အကြောင်းတွေကြောင့်ဖြစ်လာတယ်။အဲဒီသကုပ္ပတာရယုတ်တည်လဲအဲမဟာဗုဒ္ဓရဲ့ပြီးခိုးရတဲ့သဘောရှိတယ်။အဲသူလဲမဟာဗုဒ္ဓရဲ့ဤသူပဲအခုပေါ်အခုပြဲသကုပ္ပတာရယုတ်လဲအခုပေါ်ပေါ်လိုက်ပြက်လိုက်အစာထုတ်လဲပေါ်လိုက်ပြက်လိုက်အစာထုတ်လိုက်အခိုက်အတန့်အဆက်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 အစဉ်တန်းကြီးမှာဟိုဘက်အစဉ်နဲ့ဒိုင်းကနေတိုက်လိုက်တဲ့အချိန်လေးပဲ။နော်ကက်စီလက်တာထက်တောင်မှမြန်တဲ့အချိန်လေးပဲ။အဲဒီအခိုက်အတန့်လေးနော်အစင်းရလေကိုပိုင်သဘာဝရှိတယ်မြင်စေတဲ့သဘောရှိတယ်ပရမစကုပ္ပတာရယုတ်ကလည်းမြင်စက်မြင်အစင်းကိုလက်ခံတဲ့သဘောမြင်ယုံမျှမြင်တဲ့သဘောပဲရှိတယ်ပရမဟုတ်ပြီအဲဒီနှစ်ခုတိုက်တော့စကုဝိညာဏပေါ်တယ်စကုဝိညာဏကလည်းတိကာမျှသဘောပဲဉာဏ်တဲ့သဘောသူ့မှာဘာမှမရှိဘူးကဲဟုတ်ပြီဒီသဘော၃ခုဒီနော်မြင်မြင်ချင်းအခိုက်မှာသူ့လို့သူ့လုံးနေကြတယ်ဒါကြောင့်မပရမလို့ခေါ်တယ်အဲ့တော့အစင်းကလည်းကျွန်တော်တို့မြင်စေတဲ့အလုပ်လုပ်တယ်စကုပ္ပတာကလည်းမြင်တဲ့အလုပ်လုပ်တယ်ဝိညာဏကလည်းမြင်စိတ်မြင်အောင်သိတဲ့အလုပ်လုပ်တယ်ဒီ၃ခုသောပရမတ်သဘော၃ခုသည်သူတို့အလုပ်သူတို့လုပ်နေတယ်ဒါကိုမြင်သဘောပေါက်ရင်ဒိဋ္ဌိခွာပါတယ်ဘာကြောင့်လို့ကိုမဟုတ်ဘူးလေငါသူတစ်ပါးယောက်ျားမင်းမဟုတ်ဘူးအဲ့ဒါကြောင့်မို့ပရမတ်ကိုတည်တဲ့မြင်မယ်ပစ္စုပန်တည်တဲ့အခိုက်မှာလည်းမြင်နေဆိုရင်ဒိဋ္ဌိกว่าเลยปยุติเสร็จฉิเลียวจะมาได้หอบีอะล่ะสุยเนาะเดดิเดต้ามัตตาเสร็จสกลงแล้วရှိတယ်မြင်မြင်ချင်းဒီကျွန်တော်အာထုံမှုပိုင်းဝင်มาတော့မယ်အစင်းရဲ့စကုပတာရရဲ့စကုဝิญญาณရဲ့တိုက်တဲ့ဖတ်တာအခိုင်မှာเนาะကျွန်တော်တို့ကသူတို့အလုပ်သူတို့လုပ်နေတာလို့သဘောပေါက်လိုက်ပြီသူတာမြာစင်တာမြာနဲ့သဘောပေါက်လိုက်တယ်ဒိဋ္ဌိกว่าပြီဟုတ်ပြီတကယ်သူတို့အလုပ်သူတို့လုပ်နေတယ်သူတို့ကလည်းခုနလိုဖြစ်ပြီးရင်ပြက်တဲ့သဘောရှိတယ်ဆိုတော့ကျွန်တော်မြင်အောင်ဘယ်လိုကြည့်မလဲ။နော်အဲ့ဒီအရမှာကျွန်တော်တို့ပညာသိဖြစ်မှာနော်ဆောစောတော့ကျွန်တော်တို့ကပညာသိမဖြစ်သေးဘူး။ပညာသိတွေနဲ့သွားနေတာ။ဟုတ်ပြီ။အဲ့ဒါဆိုရင်အစင်းရဲ့စကုပတာဒရဲ့စကုဝิญဉာဏ်၃ခု။ဝိပဿနာမှာမူလေးတစ်ခုရှိပြန်ရော။ကိုရှုချင်တာရှုလို့မရဘူးထင်ရှားအရှုရတယ်။ခန္ဓာ၅ပါးတစ်ချိန်နဲ့ပေါ်တစ်ချိန်နဲ့ပြက်နေခန္ဓာ၅ပါးလုံးတိမ်ကြုံရှုလို့လည်းမရဘူး။ရွေးရှိလို့လည်းမရဘူးထင်ရှားသောခန္ဓာရှိပါ။ဟုတ်ပြီ။ကဲခန္ဓာဆိုတဲ့စကားလုံးစသုံးမယ်ဆိုရင်ဇူပါယံကခန္ဓာကမဟုတ်ပါဘူး။ဗဟိတပရမဖြစ်တယ်။ဟုတ်ပြီနော်ခန္ဓာဆိုတဲ့စကားလုံးနဲ့ကျွန်တော်ဒီ၃ခုကိုခွဲထုတ်လိုက်မယ်။ဇူပါယံဒီခန္ဓာမဟုတ်ပါ။ကျွန်တော်တို့ဝိပဿနာအာယုမဟုတ်ပါနောက်တစ်ချက်ထပ်ပြောရင်ခန္ဓာသာလင်ဝိပဿနာအာယုဖြစ်ပါတယ်ဝိပဿနာအာယုဖြစ်မှသာလင်ဝိပဿနာအရှိကံဖြစ်ပြီးပါခါလေဝိပဿနာဉာဏ်ဖြစ်ပါတယ်ရူပါယုံဒီကျွန်တော်တို့ကိုနော်စကုဝိညာဏဖြစ်စီခြင်းကထောက်ပံ့တော့အထောက်ပံ့တာဖြစ်တယ်သူဒီကျွန်တော်တို့ရှိရမယ်အရှိကံခန္ဓာမဟုတ်ပါသို့တော့အဲ့သို့တော့ရေးကြည့်တဲ့ဆရာကြီးနော်ကျွန်တော်တို့မြင်တဲ့အချိန်မှာရူပါယုံအရင်မြင်နေတာနော်စကုပ္ပတာရောလည်းအရင်မြင်တာမဟုတ်ဘူးစကုဝိညာဏရောလည်းအရင်မြင်တာမဟုတ်ဘူးထင်ရှားတာစကုယူပါရီနဲ့ထင်ရှားတယ်အဲ့တော့ထင်ရှားရကြည့်ရမယ်သို့တော့အဲ့ထင်ရှားရကကျွန်တော်တို့အရှိကအာယုံမဟုတ်ဘူး
တို့တော့အဲ့စင်ဆဲကိုကျွန်တော်ကမြင်နေတယ်အစင်းကိုပဲမြင်တယ်ကားကိုပဲမြင်တယ်လူကိုပဲမြင်တယ်တောက်ပြီးအဲ့တော့အဲ့ဒီအစင်းကြောင့်အဲ့ဒီကားကြောင့်လူကြောင့်ကျွန်တော်တို့ကိုယ်နဲ့စိတ်မှာဘာတွေဖြစ်သွားလဲအပြင်အတိုက်တက်တစ်ခုကြောင့်ကျွန်တော်တို့ကိုယ်နဲ့စိတ်မှာဖြစ်သွားတာကိုခန္ဓာလို့ခေါ်ပါတယ်ဟုတ်ပြီနော်အဲ့တော့ခန္ဓာကိုကျွန်တော်ကလည်းညလုံးပေါ်ပေးလာဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့ခန္ဓာကျွန်တော်ကိုယ်မှာဘာတွေဖြစ်နေလဲစကုပတာရရှိတယ်စကုဝิญညာဖြစ်တယ်ဒါကျွန်တော်တို့ခန္ဓာပိုင်းပါနော်စကုပတာရကိုကျွန်တော်တို့ရှုလို့ရမှာစကုပတာရနဲ့စကုဝิญညာမှာတစ်ခုရှိတယ်ကျွန်တော်တို့အစ္ဆတမှာဖြစ်နေတဲ့ process တစ်ခုအပြင်ကဗိဓာမှာဥပါယဒါလိုက်တော့သူ့အတူကိုကျွန်တော်တို့ခန္ဓာဖြစ်စီဖို့အထောက်ပံ့ပြီးတော့ဒီဟာခဏထားမယ်ကျွန်တော်ကိုယ်နဲ့စိတ်မှာစကုပတာရဒီလိုအဲ့ဒီဘာပြားပြားပွင့်လာရအောင်ငါအဲ့ဒီရူပါရကိုအဆက်လုပ်တယ်ဘုရားဟောတယ်အဲ့ဒီအဆက်လုပ်တာကျွန်တော်တို့တွေ့နေတယ်ဘာပြားပွင့်လာရအောင်ဟိုမှာခဏယူတော့နော်အဲ့စကုပတာရအယုတ်လုံးနေတာကိုကျွန်တော်တို့တွေ့နေတယ်လားစကုပတာရယုတ်မပြောနဲ့စကုပတာရယုတ်ကမိညာဖြစ်တော့မဟာဗုဒ္ဓယုတ်၄ပါးကိုဒီမျက်စိဆိုသောနေရာပါကျွန်တော်တို့ဘယ်လိုမြင်လို့ရနိုင်ကလားအလွန်အမတန်တမာရီကောင်းတဲ့တင့်ကြံအထုံးနေတဲ့သူတွေရှိပါတယ်။နော်အလွန်အမတန်တမာရီကောင်းပြီးတဲ့ခါကျတော့နော်ဒီမာဟု၄ပါးအဲအပြင်ဥပါဒယုတ်တွေပါတချို့ class ကြီးတွေပါမြင်တဲ့အထိသူတွေလည်းရှိပါတယ်။နော်အဲ့လိုမြင်နိုင်နေဆိုရင်တော့အဲ့ဒီစကုပတာဒယုတ်ကလုံးလုံးနေတာသို့မဟုတ်အစုပတာလူကပေါ်လိုက်ပြက်လိုက်ဖြစ်နေတာကိုမြင်နိုင်ပါတယ်။ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်စကုပ်ဝဉာဏကရှုလို့ရနိုင်တဲ့နေတာဖြစ်သွားပြီ။ရူပါယုံရှုလို့မရဘူးအပြည့်ဖြစ်တယ်။စကုပ်ပတာရယုံသူအလုံးလုံးနေတာတည်တယ်ဘုရားဟောတယ်ကျွန်တော်တို့တည်တယ်စာပေသေးတာမှတည်တယ်တင်ရှားမှုရတည်တယ်ဒါမှမဟုတ်ကျွန်တော်တို့ရှုနိုင်လားတွေ့နိုင်လားမလွယ်ပါရှုနိုင်တဲ့သူရှိပါတယ်ဒါမှမဟုတ်ရေဘူးရဖြစ်ရင်မလွယ်ပါအဲ့တော့ကျွန်တော်စကုပ်ဝဉာဏကိုတည်အောင်ရှုလို့ရမယ်ဒါကိုပဲနော်မြင်မြင်မှန်းသိမြင်တဲ့ဘောလေးတိမြင်စိတ်လေးဖြစ်တာဒီတော်ပြီနော်ဒါအားထုတ်မှုပိုင်း apply လုပ်တဲ့ပိုင်းရောက်လာပြီအဲ့တော့စကုဝิญညာဆိုတဲ့မြင်စိတ်ကိုတိအောင်ဘယ်လိုရှုမလဲရေကုန်တစ်ခုထပ်လာပြီတွင်းနေတာကအစင်းကားကားကိုလည်းရှုလို့မရဘူးစကုပဒါရလည်းရှုလို့မရမြင်စိတ်ကလည်းဖြစ်နေမှတိတယ်နော်ရလဲဟုတ်ပြီကျွန်တော်တို့လည်းမြင်နေတယ်မြင်စိတ်ဖြစ်နေမှလည်းသိတယ်သို့တော့အဲ့ဒီမြင်စိတ်ကိုဖြစ်နေမှလည်းတွေ့ရမယ်မြင်စိတ်ကိုလည်းတွေ့ရမယ်ဒါမှကျွန်တော်တို့ကအဲ့ဒီမြင်စိတ်ကိုဝိပဿနာရှုလို့ရမယ်ဟုတ်ပြီအဲ့ဒီမြင်စိတ်ကိုဘယ်လိုရှုကဲမြင်စိတ်ကိုရှုဖို့ကိုနော်စိတ်ဆိုတာဘာလုပ်တယ်လဲကြံကောက်ရမယ်စိတ်အလုံးလုံးတာတွေ့မှစိတ်ကိုကျွန်တော်ရှုလို့ရမှာမြင်နေမြင်စိတ်တွေ့တဲ့ရန်လုံးလို့မရဘူးရင်ဘတ်ထဲမှာမှန်းလို့မြင်စိတ်ကြီးရှိရဆိုပြီးတော့ရန်ရှုလို့လည်းမရဘူးပရမတ်သဘောတွေကိုကျွန်တော်ကရှုမယ်ဆိုရင် तू ဘာလုပ်တတ်လဲသူ့ရဲ့ nature ကဘာလဲသူ့ရဲ့ appearance ကဘာလဲဒါကိုသိမှကျွန်တော်က तू point out လုပ်လို့ရမယ် focus လုပ်လို့ရမယ်နော်မတွေ့တာမှန်ရှုရင်ဝိပဿနာဖြစ်တယ်။အဲ့ဒါမှန်ရှုရဖြစ်တယ်။အဲ့တော့မြင်လဲမြင်နေတယ်။မြင်စိတ်ကမြင်နေတယ်လို့ပြောတယ်။အဲ့မြင်စိတ်ကိုပြအောင်ဘယ်လိုလုပ်မလဲ။ဟုတ်ပြီ။အဲ့တော့စိတ်ရဲ့သဘောကဘာလဲ။တစ်ခုပဲရှိတယ်အာယုံတည်တတ်တဲ့သဘော။နော်စိတ်ကအာယုံကိုညှစ်တတ်တဲ့သဘောအာယုံကိုတည်တတ်တဲ့သဘော။စိတ်နဲ့အတူဖြစ်သောဝေဒနာတို့ကားကြတာဒီအယုံခံစားတဲ့သဘောတင်ညာမှတ်တာတဲ့သဘောတုံ့ပြန်တာအသင်္ခါရတဲ့သဘောနော်အဲ့တော့သူ့ရဲ့ nature အယုံတည်တတ်တယ်ဟုတ်ပြီကျွန်တော်ဒီမှာအယုံတွေ့ပြီအပြင်မှာအစင်းအယုံအစင်းအယုံတွေ့လဲတွေ့နေပြီသူတည်တတ်တဲ့သဘောကိုကျွန်တော်သိချင်တယ်တွေ့ချင်တယ်သူတည်တတ်တဲ့သဘောကကျွန်တော်အစ္ဆတမှာဖြစ်နေတာအပြင်မှာရှိသောအစင်းအာယုံမော်တော်ကားကိုကျွန်တော်တို့အာယုံမ
ညှော့နေတယ်အာယုံစိုက်နေတယ်ဆိုလို့ရှိရင်အဲ့ဒီအပြင်မှာရှိသောဗဟိတအာယုံကိုပဲကျွန်တော်တို့ကစိတ်မှာပေါ်နေမယ်သူ့ကိုကျွန်တော်တို့သိနေတော့သိစိတ်ကိုကျွန်တော်တို့မတွေ့ဆိုလိုတာကအပြင်အာယုံကိုပဲသဘောကျနေသဘောပေါက်နေအာယုံပြုတ်နေလို့ရှိရင်ကျွန်တော်တို့ကိုယ်စိတ်မှာကိုယ်ဘာဖြစ်နေဆိုတာမသိဘူးဒါလောလောလေးပြောရတာအဲ့တော့ကိုယ်စိတ်မှာဘာဖြစ်နေလဲသူ့ကိုသိနေတဲ့သဘောဖြစ်နေတယ်ဆိုတော့သိကျင်တယ်ဆိုရင်ပထမဆုံးလောမယ့်အချက်ကအဲ့ဒီအာယုံရှိကိုစိတ်အာယုံမရောက်တော့ပြင်နေအာယုံကိုလည်းသိတော့သိနေတယ်တို့တော့သူ့ရှိကိုကျွန်တော်က attention ပမထားတော့သိတော့သိတယ်ကိုယ်စိတ်တွေကသိနေတဲ့သဘောလို့လည်းပြောရင်အဲ့ဒါကိုတိကာမြသဘောဟုတ်ပြီနော်အာယုံကိုရှိတယ်အစင်းကိုတွေ့နေတယ်ပထမတော့တွေ့ခြင်းအစင်းပဲတွေ့လိုက်ပဲကျွန်တော်တို့သတိလေးနဲ့နှလုံးသွင်းလိုက်ပဲသတိစဝင်ပြီဟုတ်ပြီအာယုံဒီငါတို့ကိုမျက်စိကိုမြင်စေတဲ့သဘောမြင်စိတ်ဖြစ်စေတဲ့သဘောအဲ့တော့ဒီအာယုံကိုကိုကနေပြီးတော့သွားပြီးတော့အာယုံမဆိုင်တော့ဘူးနဲ့ကိုယ်ကကိုတတိလေးနဲ့ဒီအာယုံကိုတိနေတယ်တိစိတ်လေးနဲ့တိနေတယ်ဒါမှမဟုတ်တိကာများတိနေတယ်ဒါမှမဟုတ်သူ့ဘောကန့်ညင်မှုမရှိပဲနဲ့တိနေတယ်ဒါမှမဟုတ်သူ့ကိုဥပိ္ပခာထားပြီးတော့တိနေတယ်လိုချင်စိတ်မလိုချင်စိတ်နဲ့တိနေတယ်ဆိုရင်ဒီအာယုံကျွန်တော်ကတွက်ကတ်နေမှာလေလိုချင်စိတ်မလိုချင်စိတ်လည်းမရှိဘူးတိတော့တိနေမယ်ဆိုတော့သဘောပြီးမဲ့တိနေတယ်ဆိုရင်နော်တိနေတဲ့သဘောတိနေတဲ့သဘောတိနေတဲ့သဘောတွေကဖြည်းဖြည်းဖြည်းထင်ရှားလာဘာကြောင့်ထင်ရှားလာဆိုရင်ကျွန်တော်တို့တတိရှိလာလို့နော်ကျွန်တော်တို့စိတ်ကိုကျွန်တော်တို့တတိလေးနဲ့ဝင်းမြူလိုက်လို့တမာတိလေးကောင်းလာတော့ဒီတိစိတ်လေးကအလုံးလုံးနေတဲ့သဘောလေးက prominent ဖြစ်လာအဲ့ဒီ prominent ဖြစ်လာတော့မှသာလေပြနေတာကတခုမြင်နေတာကတခုမြင်တဲ့သဘောလေးကတခုဆိုတော့ရှေ့ရတခုနဲ့တိတဲ့သဘောနဲ့နှစ်ခုအလုံးလုံးနေတာတွေ့မယ်ဟုတ်ပြီနော်အဲ့ဒါပြနေတာကတော့သူ့လို့သူ့လို့နဲ့တိနေတာကမြင်နေမြင်စိတ်ကလည်းသူ့လို့သူ့လို့နေတယ်ဆိုတော့တွေ့တဲ့အခိုက်ဒီဒိဋ္ဌိပြောတဲ့ချိန်ပါတက်ကဒိဋ္ဌိပြောတဲ့ချိန်ပါဟုတ်ပြီနော်ဘာကြောင့်လဲဆိုတော့အဲ့ချိန်မှာရှိရတဲ့ဘာဝတခုပရမတ်တဘာဝတခုနဲ့နောက်ကပရမတ်တဘာဝတခုအလုံးလုံးနေတယ်။ဈာရရပရမတ်တခုကိုကျွန်တော်တို့မမြင်လို့ခဏဖယ်ထားတယ်။စကုပ္ပသာရယုတ်ကြီးကိုခဏဖယ်ထားတယ်။နော်။အာယုံနဲ့စိတ်နဲ့ပဲကျွန်တော်ပြောပြနေတယ်။အာယုံကလည်းသူ့လို့သူ့လုံးနေတယ်၊ပြတဲ့လို့သူ့လုံးနေတယ်။စိတ်ကလည်းတီးတဲ့လို့သူ့လုံးနေတယ်။ဒီနှစ်ခုလုံးလုံးနေတာကိုကျွန်တော်တို့ကမျက်ဝါးထင်နဲ့တွေ့တဲ့သူဉာဏ်မျက်စိနဲ့တွေ့ပြီးဆိုရင်ဒါဟာငါသူဘာယောက်ျားပုဂ္ဂိုလ်တ attva လုံးနေခြင်းမဟုတ်ဆိုတော့ပရမတ်ချက်ဒီပဲနောက်တစ်ချက်ကတော့အာယုံကြောင့်စိတ်ဖြစ်တဲ့စိတ်ကတိလို့အာယုံတည်တဲ့ဒါလိုမျိုးလေးပဲအကြောင်းကျိုးဖြစ်သွားတယ်ဒုတိယချက်ဒီနော်ယုံနံတည်တဲ့အကြောင်းကျိုးတည်တယ်ဆိုရင်ကျွန်တော်တို့ဒိဋ္ဌိပြုတ်ပါဒီချက်လေးကိုကျွန်တော်ပြီးချင်ပါတယ်နော်ဟုတ်ပြီအဲ့ဒီမှာနော်မြင်မြင်နဲ့မှကြားရင်ကြားတယ်မှဆိုရက်ဆိုတာကမြင်မြင်နဲ့တိကြားရင်ကြားတယ်တိဆိုရက်ဒေသနာရဘာကိုသိရမှာကိုမြင်မြင်နဲ့သိစွာအစင်းကိုသိရမှာမဟုတ်ပါကြားကြားသိရစွာအတောင်သိရမှာမဟုတ်ဘူးအစင်းနဲ့မြင်သိစိတ်နဲ့တစ်ခုသူ့လို့သူ့လုံးနေတယ်ဆိုတော့သိရမယ်ဒါ first step အတန်နဲ့ကြားစိတ်နဲ့သူ့လို့လို့သူ့လုံးနေတယ်ဆိုတော့သိရမယ်ဒါ first step မြင်မြင်နဲ့သိကြားကြားသိဆိုတဲ့သဘောရဲ့သိဆိုတဲ့စကားလုံးကပထမတစ်ချက်ဒုတိယတစ်ချက်ရှိပါသေးတယ်တတိယတစ်ပါးပါကြီးကပေါ်ပြီးတာ ਨੇ ဖြစ်ပါတယ် unstable အခိုက်တန့်လေးတစ်ခုမှာပဲဒီသဘောနှစ်ခုကအလုံးလုံးနေတာပါနေစာသဘောအနာတ္တသဘောအဲဒါဆိုရင်ဒုတိယတစ်ချက်ဒီသွားပြီဟုတ်ပြီသူတို့သဘောတွေသူတို့သဘောတွေသူတို့သဘောတွေသူတို့လုံးနေတယ်လုံးနေတယ်ဆိုတော့ကျွန်တော်တို့ကမြင်မှများလာလို့ရှိရင်သူတို့ဘောကန့်ညင်မှုမရှိတော့ဘူးဟောသူတို့သူတို့လုံးနေတာပဲသူတို့သူတို့လုံးနေတာပဲပေါ်လိုက်ပြလိုက်ပေါ်လိုက်ပြလိုက်ဆိုတော့တိပါများမြင်ပါများလာလို့ရှိရင်သူတို့ဘောကျွန်တော်တို့ကကန့်ညင်မှုတွေယော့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 တော့အဲနောက်ပိုင်းကအပြည့်အပြည့်တွေပဲမြင်လာရင်နောက်ထပ်ညံတွေဖြစ်လာပြောဒါပါတော့ရှေ့ဆက်သွားမယ်နော်လောလောဆယ်အားကျွန်တော်ကဒီဖတ်တာအခိုက်မှာဒိဋ္ဌိပြုတ်ဖို့ဒီဒီပြောပြခြင်းဖြစ်တယ်နောက်တစ်ပတ်ကျရင်တော့ကျွန်တော်ကတဏှာပြုတ်ဖို့ပြောမှာ
တဏှာပြုတ်ဖို့ပြောတဲ့အခါကျတော့ခုနဒုတိယပိုင်းဆက်ပြောပေးမယ်။အခုဆိုရင်ပြန်ခြုံကြည့်ရင်ပရိစ္ဆာသမုပ္ပါဒ်ဆိုတာပါလဲဆိုတာကိုအကျဉ်းချင်းကျွန်တော်ပြပြပါတယ်။ဒါကြောင့်အကျဉ်းချင်းပြောရလဲဆိုတော့ဒီကအမေဆွေတွေအားလုံးကလေ့လာပြီးသားဖြစ်ပြီးသားဖြစ်ပါတယ်။နောက်ဒုတိယချက်ကဘယ်လိုလေ့လာမလဲ။ဘယ်လိုလေ့လာမလဲဆိုတာကျွန်တော်ကလွယ်ကူသောနည်းနဲ့ပြောပါတယ်။ကာလသုံးပါးကိုပြောတယ်။ပစ္စုပန်ကာလကိုလေ့လာမယ်။ပစ္စုပန်ကာလမှာဝိညာဏလမ်းတလာနဖတ်တော်ဝင်တာတပိုင်းတနာဥပါဒံကာတပိုင်းဘာလို့တပိုင်းတပိုင်းပဲနာဆိုဒုက္ခသစ္စာနဲ့သူမူကြတယ်ခွဲ့အဲဒုက္ခသစ္စာမှာကျွန်တော်တို့ကဝိညာဏယုတ်တလာနဖတ်တော်ဝင်တာဒုက္ခသစ္စာထဲမှာထည့်ထားတဲ့အတွက်ကြောင့်လို့ဝိညာဏယုတ်တလာတနာဆိုတဲ့၃ပိုင်း၃ခုကိုကျွန်တော်ပြိတိအခိုက်လို့ကောက်ယူပေးပါတယ်အဲ့တော့ဖတ်တာဝိညာဏအခိုက်ကကျွန်တော်တို့ပေါဝိတိခိုက်နော်ပေါဝိတိခိုက်မှာဖတ်တာဆိုတဲ့အခိုက်ကိုသဘောပေါက်ရင်ကျွန်တော်တို့ဒိဋ္ဌိပြုတ်တဲ့အကြောင်းကိုကျွန်တော်ဒီနေ့တင်ပြဆွေးနွေးခြင်းဖြစ်ပါတယ်။ကျွန်တော်ပြောတာမှာမှားတာရှိနေခွင့်လပါလိုအပ်ရင်လည်းဖြည့်ဆွတ်ပြောပါ။ကျွန်တော်ကလည်းအားနည်းချက်တွေရှိလို့ချင်းစုံမသွန်သင်ပြောင်းပြပါလို့မိတ်ဆွေတွေကိုကျွန်တော်အနားပါတယ်။ဆွေးနွေးပြီးတော့ရပါတယ်ခင်ဗျာ CIE ရဲ့လေး slide လေးဟိုတမီးတို့ share ပေးပါနော် BA group ကိုလေးပြန်ပြီး share ပေးရမှာမလို့ပါចောင်းသူចောင်းသားတွေလေးလာလို့ဟုတ်ကဲ့ဟာ CIE ဟုတ် slide ကကျွန်တော် CIE ဥစားဝန်းကိုပေးထားတာ slide 98ချက်ရှိတယ်နောက်တော့ကျွန်တော်လုံးလုံးမင်းမဲ့လေးတွေထပ်ဖြည့်တာကဆိုရင်တော့100ချော်ပါတယ်အဲ့တော့ CIE ဟောကကျွန်တော် print ထုတ်ပြီးတော့ handout လေးပေးထားတာရှိပါတယ်ဒီအမိတ်ဆွေတွေကိုကျွန်တော် slide ကို slide ပေးပါမယ်print ထုတ်ချင်လိုချင်လဲပေးပါ။ဟုတ်တော့ soft copy လေးပဲပေးပါဆရာကြီး။ soft copy အနေနဲ့ရရကဖြစ်ပါဆရာကြီးဟုတ်ကဲ့ပါ။ဟုတ်ပြီဆိုရင်ကျေးဇူးပါဆရာကြီး။ဆရာကြီးဆရာကြီးကိုကျွန်တော်အဲ့ copy လေးပေးလိုက်မယ်နော်။ဟုတ်။အချင်းအတိုင်းတာကလည်းနေတာတစ်ချောင်းဘာသာရေးကလည်းကျေပြန့်တာတစ်ချောင်းအဲနောက်တော့ကြောချင်တာတွေလည်းများတာတစ်ချောင်း။ရပါတယ်ဆရာဟုတ်ကဲ့။နော်ကျွန်တော်ပုံပုံပြီးတော့ပြပြခြင်းဖြစ်ပါတယ်။ဆုံးပါ။ဒါပြီးတော့ဘေးကိုမထွက်ပါလား။ခင်ဗျာ။နောက်ကအကွင့်သိရင်တော့ကျွန်တော်ဒီ slide ကိုဒီစစ်ကြီးပြပြဖို့အစီအစဉ်ရှိပါတယ်။ကျေးဇူးတင်ပါတယ်ဆရာကြီး။ဟိုတော့ဒီလောက်နဲ့ပဲရှင်းနေပြကြပါ။ဟိုဆွေးနွေးမဲ့သူတွေလည်းဆွေးနွေးဖို့ဖိတ်ခေါ်ပါတယ်။အရှင်ရှင်ဘုရားကိုဟုတ်ရပြီ။ဒီဇာလုပ်ပြီးတော့အရှင်ဘုရားဖုန်းလေးဖွင့်ပေးပါ။ဟုတ်ကဲ့ဘုရားအောက်ထင်မှာရှိရဲ့မိုက်ပုံစံလေးဖွင့်ပြီးစကားပြောလို့ရပါတယ်ဘုရား။ခွင့်ပြုထားပါတယ်ဘုရား။ဟယ်လို။ဟုတ်ကဲ့ဆရာကြီးခင်ဗျာမင်္ဂလာပါ။မရှိပါဘုရား။လူဘကူပါဆရာကြီး။ဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ကဲ့ပါအာဟိုဒါလေးဆရာကြီးဟိုဒါလေးဟိုဒါဒီမှာ discussion မှာလဲဆရာကြီးကနည်းနည်းဝင်ရောက်ဆွေးနွေးပါဆိုလို့ဝင်ရောက်ဆွေးနွေးတာပါဆရာကြီးဟုတ်ကဲ့ပါဟုတ်ကဲ့ခုဆွေးပြီးဟိုဆရာမဟုတ်ပါဘူးဟုတ်ကဲ့ကျွန်တော်ကနည်းနည်းဟိုဒါဟိုဆွေးနွေးချင်တာလေးအတန်လေးတည်းနည်းနည်းရှိဟုတ်ကဲ့ဆရာကြီးဆရာကြီးခင်ဗျာဟုတ်ကဲ့ကြားလာမလို့ကြားပါတယ်ခင်ဗျာကြားပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်ကနည်းနည်းသိချင်တာတော့ဗောဆရာကြီးကခုတာဗောဟုတ်ပြီဟုတ်ဘုဟုဆရာတော်ကြီးဆက်ဝိုင်းထဲမှာဆိုတစ်နှစ်သုံးလေးရှိတာဗောနော်အဲ့ဒီမှာဟုတ်ကဲ့ပါခင်ဗျာသူကဟိုအတိတ်ရယ်ပစ္စုပန်ရယ်အနာဂတ်ရယ်ဆိုတော့ကာလ3လောက်မှာကျွန်တော်လည်းဖုန်းနဲ့ဖြစ်နေလို့ပါခုတာဟုတ်ကဲ့ကာလ3လောက်မှာဆိုအတိတ်အကြောင်းအရာလည်းအချင်းရ5ပါပဲအော်ပစ္စုပန်မှာလည်း5ပါပဲပေါ့။နောက်ပစ္စုပန်ရဲ့အကျိုးမှာ5ပါပဲ။နောက်အနာဂတ်အချင်းရကြတော့5ပါပေါ့အားလုံး။ဒါနဲ့ဟိုလောက်တာတော့ဗျာ။ကျွန်တော်ဆရာကြီးကျွန်တော်သိချင်တာတော့လေဝေဒနာလေးကိုနည်းနည်းစိတ်ဝင်စားလို့ဝေဒနာကြတော့ဟိုကပက်လန်လေလန်းဖြစ်တယ်ပေါ့။လေလန်းလည်းဖြစ်တယ်၊ပက်လန်လည်းဖြစ်တယ်ပေါ့။နောက်ဝေဒနာပြည့်စရာတဏှာပေါ့။ပရိစ္ဆေသမုပ္ပါဒ်ရဲ့လေလန်းလို့ပြတာပေါ့။အဲ့ဒါလေနောက်တော့ဝေဒနာကလည်းဝေဒနာနိရောဓတဏှာနိရောဓကလည်းပရိစ္ဆသမုပ္ပါယထွက်လန်လေးဖြစ်နေပါလားအဲ့ဒီဝေအဲ့ဒီကတော့လေလန်းနဲ့ထွက်လန်လေးကိုနည်းနည်းလေးကျွန်တော်လေးလာတာလည်းမဲတိတ်မရှင်းလို့ဆရာကြီးကိုနည်းနည်းလေးဘာမရှင်းတာပါဟုတ်ကဲ့ခင်ဗျာဖြစ်ပါ
Okay. Reason for we now are not about the name of the teacher, my job. You are saying, โอเคเวลานี้เนลันเนี่ยถั่วลาแล้วนะกูก็ติดตั้งที่เนาะเดี๋ยวก็ถ้าที่ไปสุดไปป่ะเนาะเอาก็ว่าใช่เอาอ่ะโหถ้าก็เองอ่ะตะนะบ้างเตียกูเนี่ยเนาะชิ้นอ่ะ 20 นะอุตส่าห์ติงการะได้ป่ะเลยตนาอุบารังละกันได้ป่ะโอเคครับเอ้ยมาเราดีตนาอ่ะเราเกาะลงไปอุตส่าห์ติงการะณลงเนี่ยกูเกาะตัวละเป้ตะเกอติจ้องมาขึ้นนี่ล่ะหาลงขึ้นโอเคครับครับอาจารย์มาจ้องปองสูงจ้องนะครับเออโอเคครับเราดีดุริยะกั่วกูพอยน์เอาท์ลงไปแล้วเดี๋ยวจะทําอะไรทําได้อาเซียนดุริยะกั่วมาอุตส่าห์มาป่ะล่ะ ဟုတ်ကဲ့ဆရာကြီးနော်ဟုတ်ပါဘူးပြစ်စာဘေးနေရာမှာပါတယ်ဒုတိယကွယ်မှာဟုတ်ကဲ့ပါဒုတိယကွယ်ပါဆရာကြီးဟုတ်ကဲ့ဒုတိယကွယ်မှာနော်ဝိညာဉ်ဉာဏ်ရဲ့တက်လိုက်နေပါတာဝိညာဉ်တနာဥပါဒံကံပြစ္ဆုတ်ပံအဲဒီကလုံးရှစ်လုံးနဲ့မှာအဝိဇ္ဇာဆိုတဲ့စကလုံးမပါဘူးမပါဘူးခင်ဗျဟုတ်ကဲ့ဆရာကြီးမပါဘူးသို့တော့တနာဥပါဒံကံဆိုမှာ တော့အဝိဇ္ဇာနဲ့သင်္ခါရကဘောင်းလာနော်ကံနဲ့သင်္ခါရနဲ့တူတူပဲဆက်ပြီးဆက်အနာဒီနော်ပြစ္ဆုတ်ပံအဒီနံပါတ်3ကွနော်တဏှာဥပါဒနံပါတ်3ရောက်ပါဇာရတဲ့မှာတဏှာဥပါဒံကံလို့ပါတယ်ဒါမဲ့တကယ်ရှိတာအချင်းရငါးခုနော်တဏှာဥပါဒံငါးခုပါဟုတ်ကဲ့ဆရာကြီးသင်္ခါရငါးခုသို့တော်သို့တော်လေးနော်ကျွန်တော်ပြတာဟုတ်ကဲ့ဆရာကြီးဝိညာဉ်ဉာဏ်ယုတ်တလာနာဖတ်တာဝေဒနာဒီငါးလုံး
ဟုတ်တယ်ဟုတ်ကဲ့ဆရာကြီးဘာဖြစ်လို့ဒီဝိညာဉ်နဲ့ယုတ်တလာတာကပြိတ္တိခိုက်မလို့ခဏလေးထားလိုက်အောင်ဖတ်တာဝိဒနာဝိညာဉ်မှာဝိဇ္ဇာပါစကလုံးအပြည့်ဆရာကြီးစကလုံးအပြည့်မပါဘူးနော်မပါဘူးဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီဖတ်တာကိုသဘောမပေါက်တာဝိဇ္ဇာအော်ဖတ်တာဖတ်တာမှာရေးကြည့်တာဗျာဟုတ်တယ်ဟုတ်ပြီနော်ဆရာဆရာဝိညာဉ်ဆရာကြီးဝိညာဉ်နောက်တစ်ပတ်ပြောမယ်ဟုတ်လားဟုတ်ကဲ့ဟုတ်ကဲ့ဖတ်တာကိုဖတ်တာမှမတိတာအဝိဇ္ဇာအော်အဝိဇ္ဇာဟုတ်ကဲ့ဩဘုရားပါဘုရားဖတ်တာဒီအေးဟုတ်ပြီငါမသိဘူးနော်ဖတ်တာဒီခန္ဓာဟုတ်တယ်နော်ဖတ်တာဒီခန္ဓာဟုတ်လားဘာဘာတိုက်တဲ့အခိုက်လေးခန္ဓာဖြစ်တဲ့အခိုက်လေးဘာခန္ဓာတွေဖြစ်တယ်ခုနကဝိညာဉ်နဲ့ခန္ဓာဖြစ်တယ်ဝိညာဉ်နဲ့ခန္ဓာသူ့တစ်ခုတည်းဖြစ်သလားနိုးပါခန္ဓာ၅ပါးလို့ဖြစ်တယ်နော်ဖတ်တာကမှာအဲခုနစကုပ္ပတာရလည်းယူခဲ့ခန္ဓာဝိညာဏခန္ဓာအဲအဲမှာဝိညာဏခန္ဓာသင်္ခါရခန္ဓာသင်္ညခန္ဓာအကုန်လုံးခန္ဓာ၅ပါးလုံးဖြစ်တယ်ဖတ်တာအခိုက်ကိုမသိတာအဝိဇ္ဇာဖတ်တာအခိုက်မှာခန္ဓာ၅ပါးလုံးဖြစ်တာမသိတာအဝိဇ္ဇာဟုတ်ပြီနော်ဆရာအဲဟုတ်ပြီအဲ့တော့ကဲနောက်တစ်ယောက်ဆွေးနွေးပါဦးဝိညာဏနောက်တစ်ပတ်ပြောမယ်ဆရာအဲ့ဒါကြည့်တယ်မလားလဲလဲနဲ့ထွက်လာလေလဲတယ်လို့ပြောမဆရာကျွန်တော်လဲနေကြတာများပြီနော်ထပ်ဖို့ကြိုးစားမယ်နော်ဆရာနော်ဆရာဟုတ်ကဲ့ဒီတစ်ခေါက်ကတော့ကျွန်တော်ကဒိဋ္ဌိပြုံအောင်ပြောခြင်းကြောင့်ဒိဋ္ဌိပြုတ်တဲ့နေရာနှစ်နေရာကိုကျွန်တော် point out လုပ်တယ်သင်္ခါရပစ္စယဝိညာဏအတိဘဝနဲ့အခုဘဝနဲ့အဆက်လေးကိုကျွန်တော်တို့တုဒ္ဓမြဆင်တာများနဲ့ကျေမှန်များစွာနားလည်အောင်လေ့လာလို့ရှိရင်တက္ကာဒီကလေးအားမယ်ဒီလေးဘူးနော်ဟုတ်ကဲ့ပါဆရာကြီးကျေးဇူးတင်ပါတယ်ဖတ်တာအခိုက်ကိုကျွန်တော်ပိုင်ပိုင်နေနေသိရင်တကယ်ကိုဘာဝနာမရသိပညာသိသိရင်အဲ့ခိုက်မှာဒိဋ္ဌိပြုတ်တဲ့ခိုက်ပဲဟုတ်ကဲ့ဆရာကြီးဟုတ်ပြီဒီခိုက်ကိုသိပါလားဆရာကြီးဟုတ်ကဲ့နိုင်ဘက်တော့သိရပါသေးတယ်ဆွေးနွေးပါကျွန်တော်မားရတယ်ဆရာကြီးနော်ဆရာကြီးတခုတော့မေးချင်ပါလေဆရာကြီးခွင့်ပြုပါဆရာကြီးကျွန်တော်တို့ဒီအနုလောမရဲ့အဝိဇ္ဇာရဲ့အကြောင်းတရားဟာတတရဒိဋ္ဌိကိုဟိုပါးစေတာပါလားဆရာကြီး။နောက်ပရိလောမရဲ့ဇေယဇရာမရဏကဥစေတာဒိဋ္ဌိကိုပါးစေတာပါလားဆရာကြီး။ဟုတ်ကဲ့ပါဟုတ်ကဲ့ပါ။ဒီအင်္ဂါ12ပါးလုံးကတော့သဘောပေါက်ရင်ပေါက်သွားသလား
ဒိဋ္ဌိကိုအကုန်ပါစေတာပါပဲပြုတ်စေတာပါပဲဟုတ်ကဲ့ပါဆရာကြီးဟုတ်ကဲ့ပါเนาะအဲ့တော့အင်္ဂါ12ပါးလုံးကိုကျွန်တော်တို့ကသဘောပေါက်ဖို့ကကျွန်တော်ညာနဲ့မမှီဘူးဆရာဟုတ်ကဲ့ပါဆရာအဲ့တော့ဝိအင်္ဂါရပြည့်စုံဝိညာဉ်ကကျွန်တော်ညာနဲ့မမြင်ဘူးဟုတ်ကဲ့နော်ဇာတိဇရာမရဏဆိုတဲ့သဘောတရားကကျွန်တော်တို့ကသမုဒိဇာတိဇရာဆိုတဲ့ဇရာမရဏကိုသိတယ်။မှမွေးတာမဇရာဖြစ်တာသိတာသိတယ်။ဒါပေမဲ့တကယ်ပရမခဏိကဇာတိဇရာပန္နတာကိုမသိဘူး။ Okay. ခဏိကဇာတိဇရာမရဏကဥပတိပြန်ခတ်။ Okay. မသိ။ဒါပေမဲ့သိရင်ဒီနေရာပဲသိသိဘလောက်ပဲသိသိသိသလောက်ပါတယ်။နော်။ဉာဏ်များပြီးဉာဏ်များပါတယ်။ဟုတ်ကဲ့ဆရာ။ဒါပေမဲ့ဒိဋ္ဌိတကယ်ပြုတ်ဖို့ကကြတော့နာမြညာကိုယ်တိုင်သိကိုယ်တိုင်ပွားကိုယ်တိုင်မြင်မှပြုတ်တာ။ဟုတ်ကဲ့ဆရာ။သင်္ကာရပစ္စယဝိညာဉ်အောင်ကျွန်တော်တို့စာရီဘလောက်သိသိဘလောက်လေ့လာသိလာကျွန်တော်တို့ကိုယ်တိုင်သိမဟုတ်ဘူး။ဟုတ်ကဲ့ဆရာ။အသိဉာဏ်ဖြစ်တယ်ကျွန်တော်တို့ဒိဋ္ဌိမပြုတ်ဘူး။ဟုတ်ကဲ့။ဟမ်။ခုနဇာတိစရာမနနာကိုသိတယ်။တွေ့နေတာပဲ။ဟာသူကသူသူကသူမွေးလာတာသူကသူဇရာဖြစ်တယ်သူကသူဗျာဒီဖြစ်တယ်သူကသူတည်တယ်ငါတို့ဘာမှလုံးလုံးမရဘူးဒါသူ့သဘောတရားပဲဒါကကျွန်တော်တို့စင်တာများနဲ့အတူပဲပြုတ်နေတာဟုတ်ကဲ့ဘာမှနာများမပြုတ်ဘူးအဲ့ကျွန်တော်တို့ပရိသတ်ဘုရားကိုလေးလာတဲ့အခါကျွန်တော်တို့ဘလို့ဒိဋ္ဌိပြုတ်အောင်လုပ်မလဲဘလို့တဏှာပြုတ်အောင်လုပ်မလဲပရိသတ်ဘုရားရဲ့အန်တီမပန်းတိုင်ကအာဟာရမှာအာဟာရမှာကြောင်းဒီကျွန်တော်တို့ကအတိလီယာတံခါးလွတ်ဖို့မရသေးသို့တော့အထောက်အကူဖြစ်တယ်။အားကြောင့်မို့ကျွန်တော်တို့ပြိဿတမှုပတ်မှာဘယ်နေရာကဘာကိုရှုရင်ကိုယ်တိုင်ရှုရင်ကျွန်တော်တို့ဒိဋ္ဌိပြုတ်နိုင်တယ်၊တဏှာပြုတ်နိုင်တယ်၊တဏ္ဍာလွတ်လန်းကိုကျွန်တော်တို့ဘယ်လိုစနိုင်လဲ။ဒါကျွန်တော်တို့ပြိဿတမှုပေါ် apply လုပ်လိုက်တာ။ဟုတ်တယ်နော်ဆရာ။ Okay, let's take me. Okay.ဟုတ်ကဲ့ဆရာမိငုံပြန်ပြင်အပိစသမအားလုံးဟာဒိဋ္ဌိပြုတ်နိုင်တယ်နေရာဒိဋ္ဌိပဲအားလုံးဟာတဏှာပြုတ်နေရာဒိဋ္ဌိပဲဟုတ်ကဲ့ပါဆရာလေးလေးဖြစ်နေသူပြုတ်မှာလေဟုတ်ကဲ့ပါဆရာလေးလေးလားစင်တာများတယ်လားဘာဝနာပဲလေဟုတ်ကဲ့ပါဆရာကိုဆရာကြီးဟိုတစ်ခုတော့တစ်ခုတော့တည်ချင်ပါတယ်ဆရာကြီးဟုတ်ကဲ့ပါကိုလေးခုနဒီပရိလောမမှာဆရာကြီးဇရာမရဏရဲ့ဒီအကျိုးတရားက12ပါးရှိတော့လည်းပဲခုနဒီအနုလောမမှာကျတော့အဝိဇ္ဇာရဲ့အကြောင်းတရားက12ပါးပဲ12ပါးတရား12ပါးပဲဆိုတော့ဟုတ်ပါသလားဆရာကြီးအဲအဲ့ဒါတော့ကျွန်တော်မဖြေတတ်ပါဘူးခင်ဗျာတရားဖြေတတ်တဲ့လူရှိရင်ဖြေပေးပါဒါဆိုအဲ့ဒီကျွန်တော်မလေ့လာတာလို့ပါနော်ညကျွန်တော်ကဒီပရိသတ်ပွင့်တော့ဒီလိုပဲလေ့မသိလို့မလေ့လာပါကျွန်တော်လည်းဟုတ်ကဲ့ပါနော်ဆရာကြီးလေ့လာတာကျေးဇူးတင်ပါတယ်ကျွန်တော်လည်းနောက်တော့လေ့လာပါဦးမယ်နော်ဟုတ်ကဲ့ပါဆရာကြီးတော့ပြေးခြင်းပါတော့လက်ထောင်ထားတာလေဟိုကိုမင်းညံလင်းတင်တယ်မေးပေးပါအောင်နော်ဟုတ်ကဲ့ပါလက်ထောင်ပြီးတော့ဟုတ်ကြားပါသားခင်ဗျာကြားပါဟုတ်ကဲ့ကြားပါတော့ခင်ဗျာကြားပါတယ်ခင်ဗျာကြားပါတယ်ခင်ဗျာဟုတ်ဆရာကျွန်တော်ဟိုကျွန်တော်တော့အပြီးတင်မှာမသိပါကျွန်တော်အကျင့်နယ်ဘယ်ကနေနည်းနည်းမေးခြင်းလို့ပါဒီခုနလိုဒိဋ္ဌိပြုတ်အောင်လုပ်တဲ့အခါမှာဆရာဒီတိတဲ့စိတ်ကိုတွေ့အောင်ရှုအောင်လို့ပြောပါတယ်ဟုတ်ပါအဲ့တော့စိတ်ကိုတိရတာခက်နေဒီကာယသတိကနေစတာဟုတ်ပါသလားဆရာအာမှန်တာပါဆရာလေးနော်ဟုတ်ကဲ့ပါနော်ဒါခုနဒီနေရာလေးကဝိညာဏခန္ဓာလေးကိုဟိုဖတ်တဲ့နေရာမှာဝိညာဉ်ဒီကပိုင်းတော့လုပ်တာလို့ကျွန်တော်ကဒီဟာလေးကိုဥစားပြီးပြောတာတကယ်တော့ကျတော့ကျွန်တော်မိပါပါလေစိတ်ကိုတွေ့အောင်ဘယ်လိုရှိမလဲစိတ်ကိုမတွေ့ဘဲနဲ့ကျွန်တော်စိတ်ကိုရှိလို့မရဘူးဆရာမေခွန်းတက်ပေါ်ပါတယ်နော်ကာယဝိညာဉ်စိတ်ဓမ္မမှာထင်ရှားရဆူဆဲစကလုံးကစပါတယ်ဒီနေ့ကြောင့်ပါပါနော်ကာယနဲ့စိတ်နဲ့ဘယ်ဟာထင်ရှားလဲကာယထင်ရှားပါတယ်ကာယထင်ရှားဟုတ်ကဲ့ဆရာဟုတ်တယ်အဲ့တော့ကာယကိုကျွန်တော်စရှိကာယမစရှိရင်မတွေ့မယ်ခေါင်းကားခြေလက်ဆိုတော့ဒီပညာကြီးတွေ့မယ်ပုံစံတိုင်းကြီးတွေ့မယ်ဒါကာယမှာဒီအပေါင်းစုတော့ဟုတ်တယ်ပညာအပေါင်းစုပဲဖြစ်သေးတယ်နော်တက်ပြီးကျွန်တော်တို့ဝိပဿနာရှုကမဟုတ်သေးဝိပဿနာဆိုဒီမှာဝိပဿနာရှုခံကိုတွေ့မှဒါလေဝိပဿနာရှုကဖြစ်တယ်အာယုန်တိုင်းအာယုန်တိုင်းဝိပဿနာရှုကမဟုတ်ပါဟုတ်ကဲ့ဒီတစ်ချက်လေးသတိထားပြီးပါနော်အဲ့တော့ကျွန်တော်တို့ကိုယ်လုံးရဲ့တွေ့တယ်
ဒါဝိပဿနာရှုကမဟုတ်သေးဘူးသို့တော့ကျွန်တော်တွေ့တာကိုလိုကြီးကိုလိုကြီးတွေ့တာကိုလိုကြီးမရှိဘဲနဲ့ရုပ်ပထဝီဆိုပြီးရှာရှုလို့လည်းမရပါဘူးဝိပဿနာရှာရှုလို့လည်းမရဘူးအဲ့ဒါကကျွန်တော်ကိုလိုမှာကျွန်တော်နာတိဝဘိုက်ကကောင်းကားချီလိုက်ရောအာရုံပြုလိုက်တယ်တတိစားထားပြီတတိစားထားတဲ့ဆိုပြကျွန်တော်ဝိပဿနာစလုပ်ပြီနော်နာဒီဝတွေ့မယ်လေဝင်နာထက်တာတွေ့မယ်လေဝင်နာထက်တာတွေ့ရလဲပညာပဲရှိသေးရဲ့ဘောဟိုပရမမစိုက်သေးဘူးလေနဲ့လေတူးသွားတာနဲ့ထွက်သွားတာနဲ့ကျွန်တော်တို့ခန္ဓာဆိုတဲ့ခန္ဓာမတုံးညင်နေနာဒီဝနဲ့တိုက်လိုက်တဲ့အခိုက်မှာခိလိုက်တဲ့အခိုက်မှာဘာဖြစ်သွားလဲအဲ့ဖြစ်သွားတာခန္ဓာပဲသဘီနာလေဒီခန္ဓာမဟုတ်ဘူးဒီဒီပြန်ဒီရည်ပဲရှိသေးတယ်လေကိုလည်းရှုလို့မရသေးဘူးဒါပေမဲ့လေကိုသမားတို့တတိထူထောင်လို့ရတယ်သမားတို့ထူထောင်လို့ရတယ်လေဆိုတော့တိုက်မှုနဲ့အပြင်ဒီယောဂတစ်ခုနဲ့ကျွန်တော်တို့နာသီးဝါဆိုတော့ကျွန်တော်တို့ခံနဲ့ဆိုပါတော့နာသီးဝါမှလည်းကာယပစာပါခလေးရနော်ခိလိုက်တဲ့ချိန်မှာကျွန်တော်တို့ကိုယ်မှာတော့မဟုတ်ကျွန်တော်တို့စိတ်မှာဘာသဘောတရားပေါ်လာလဲဘာ appearance ဖြစ်လာအဲ့ဒါဒီခံတာလို့ခေါ်တယ်အဲ့တော့ထိလိုက်တဲ့ချိန်မှာပူသွားတယ်တိုးသွားတယ်တင်းသွားတယ်ပူသွားတယ်တင်းသွားတယ်တိုးသွားတယ်ဆိုတော့အဲ့ထိလိုက်တဲ့ချိန်မှာပေါ့မထိတဲ့ချိန်မှာမပေါ့နော်အဲ့တော့ပစ္စုပန်ခိုင်မှာပေါ်လာတော့ကိုယ်ပိုင်သဘာဝရှိတော့သဘောတရားကိုပရမဟုခေါ်တယ်ဟုတ်ပြီပူတယ်တင်းတယ်တိုးတယ်ကျွန်တော်တို့ကဝိပဿနာအရှုခံဖြစ်ပြီသို့တော့အဲ့ဝိပဿနာအရှုခံကိုတွေ့နေသည်တော့လည်းပဲဝိပဿနာမဖြစ်သေးဒါနောက်ဆင်းမှာပြောရမှာနော်အဲ့တော့ဘေးကိုတွေ့နေတဲ့စိတ်ကတည်တာကြလုံးရကြတာမဟုတ်ဘူးเนาะထိရာကိုတိတာစိတ်ကတိတာပူရာကိုတိတာစိတ်ကတိတာဟုတ်ပြီနော်အဲ့တော့လေဆိုသောပညာနှာခေါင်းဆိုသောပညာထိတယ်ဆိုသောသဘောပူတယ်ဆိုသောပရမအာလုံးတိစရာအကုန်လုံးစိတ်ကပဲတိအဲ့ဒီအာလုံးပေါ်နေတဲ့အချိန်မှာဘယ်ဟာပေါ်ပေါ်နော်ဆရာဘယ်ဟာပေါ်နေတဲ့အချိန်မှာတိနေတဲ့သဘောကိုရှုလို့ရတယ်ဟုတ်ကဲ့ဆရာအဘိနာအရာကိုဝိတုဒ္ဓိမတ်မှာဗာပြလဲဆိုတော့ကျတော့နာန်စရှိမှာယောဂစရှိမှာနာနာန်ကစရှိခြင်းယင်တမာတိရံကောင်းပါဘယ်လောက်ထိကောင်းအောင်လဲအနိုင်ဆုံးပထမဆံရတဲ့အထိတမာတိထူထောင်တာဘာကြောင့်လဲနာန်ဆိုတဲ့ဘောကလူညာတိမ်ပြီးပြင်းမြတ်စက်ခနဲ့ရှော့ခနဲ့ဖြစ်တော့လို့နော်အဲကြောင့်နံကိုစရှိခြင်းတဲ့သူဒီတမာတိဒီပထမဇံလောက်ကြီးထူထောင်ပြီးမှပထမဇံမှထကဇံလည်းပြုတ်လာအောင်မယ်နော်ဇံတဘောရဲ့ပြစ်တော့ပိဋိဒုက္ခကိုဆုလို့ရပြည်တို့နောက်တစ်ခုကဒီတမာတိအားနဲ့နော်ယောက်ကိုလည်းရှိလို့ရတယ်နံကိုလည်းရှိလို့ရတယ်စိုက်တာကိုရှိလို့ရတမာတိခေါ်တယ်တမာတိမကောင်းသေးရင်ယောက်ကစရှိပါကာယစရှိပါဆိုပြီးတော့ဝိတ္တုဒီမမှာအခြေအနေရေးထားတယ်။အဲ့တော့ခုနကကျွန်တော်တို့ဒီသွေးနွေးခွဲရစကားကိုပြန်ခေါ်ရင်အပြင်းအဟာကိုတွေ့တဲ့ချိန်မှာကျွန်တော်တို့စိတ်ကိုပဲရှုရမယ်။ဒါကျွန်တော်တို့ကစိတ်တည်ပြီးရှုခံဖြစ်တယ်လို့အဲထုတ်ပေါ်လာတဲ့ကြောင့်ဒီစိတ်ကိုတွေ့ဖို့ဘယ်လိုလေ့ကျင့်မလဲ။ဒါလေ့ကျင့်မှန်းဖြစ်သွားတယ်။ကာယနဲ့လေ့ကျင့်ပါ။နော်။ဒါပေမဲ့တကယ်ပါရမီလည်းရှိတယ်တမာရီလည်းကောင်းတယ်တတိလည်းကောင်းတယ် on the spot မြင်လိုက်တဲ့အချိန်မှာမြင်စိတ်တွေကိုတိလိုက်တဲ့အခါတော့မဖြစ်နိုင်ဘူးလားဖြစ်နိုင်ပါတယ်ဒီလိုလဲလေ့ကျင့်ပါနော်ကာယဆိုသောကာယနုပ္ပတနာမှာတဆင်ရုပ်မှာတဆင်စိတ်ကိုတိအောင်လေ့ကျင့်တဲ့နည်းရှိပါတယ်ရုပ်ဒီလည်းကျွန်တော်တို့ကစိတ်ကတိတာပဲလေအပြင်အစင်းတာနာယအစင်းတာနေရာလည်းစိတ်ကတိတာအဲ့တော့စိတ်ကိုတိဖို့အတွက်အထောက်အကူပြုတော့အာယုံဒီရုပ်အာယုံရှိတယ်ကိုအာယုံရှိတယ်အပြင်အစ္စတာနဲ့အာယုံရှိတယ်เนาะအဲ့တော့အပြင်အာယုံနေနဲ့လည်းတိုက်တဲ့အခိုင်မှာလေ့ကျင့်ပါစိတ်ကိုတည်အောင်လို့တတိထားပြီးလေ့ကျင့်ပါတွေ့ရလွယ်သလားမလွယ်ပါဘာလို့တမာတိမကောင်းလို့သို့တော့လေ့ကျင့်မှများတွေ့နိုင်တယ်เนาะကိုကာယကိုထိုင်နေရှုတဲ့အခါကျတော့ဘာလို့ကောင်းလဲဆိုတော့တမာတိကောင်းတယ်ဒီနေနေတိုင်းပြရှူတယ်ရှူတယ်တိတယ်တိတယ်တိတယ်ဆိုတမာရီတဲ့တက်လာတယ်တိတယ်ဆိုပုံရလဲထင်ရှားလာတယ်အဲ့ချိန်မှာစိတ်ကိုတွင်းနိုင်တယ်နော်စိတ်ကိုတွင်းမှသာလင်စိတ်ကိုရှူလို့ရမယ်နော်ဆရာမေကောင်းကောင်းပါတယ်အဲ့တော့စိတ်ကိုမကြည့်ဘဲနဲ့စိတ်ကိုရှူလို့မရပါစိတ်ကိုတွင်းပုံတွင်းကြီးက
ျွန်တော်အချင်းချင်းပြန်ပြောရင်အပြင်အာယုံနေနဲ့လည်းစိတ်ဖြစ်တယ်စိတ်ဖြစ်တဲ့ခင်မှာသတိထားပြီးပါချက်ချင်းမတွေ့တော့လည်းပဲတစ်ချိန်ချင်းတွေ့နိုင်ပါတယ်အတွင်းအာယုံဖြစ်တော့ဣဇရအာယုံဖြစ်တော့ကာယကိုရှူရင်းနဲ့ပဲစိတ်ကိုတွေ့ဆောင်လေ့ကျင့်တာလည်းကောင်းပါတယ်စာထဲမှာတော့ကာယကိုရှူပြီးမှစိတ်ကိုရှူတာပို့ပြီးတော့တေချာတဲ့အခြားပို့ပြီးတော့ဟိုလေးစားတဲ့အကြောင်းလေးတွေဖတ်ပါတယ်နော်ဟုတ်ကဲ့ဆရာကျွန်တော်ကြတော့နောက်ဆုံးတစ်ခုသိချင်တာကျွန်တော်ကိုဒီရှုတဲ့အခါမှာပူသဘောတိုးသဘောတွေတွေ့ဒါပေမဲ့နေရာတွေပြောင်းပြောင်းပြီးသိနေတော့တနေရာထဲမှာပဲစူးစိုက်သိတင်သလားအဲ့ဒီသဘောတွေဒါမှမဟုတ်နေရာတွေရွှေ့ခုပြသလိုအဲ့ဒါသိချင်ဟုတ်ကဲ့အရှိကံတစ်ခုတွေ့ပြီဆိုရင်ကျွန်တော် first step ပေါင်းပါပြီအရှိကံတွေ့ပြီဒီအရှိကံကျွန်တော်တေချောင်ဒီတဲ့ထပ်သိကြတဲ့ရှိသေးတဲ့ဒီအရှိကံနေရာဟာဒီအရှိကံဒီကျွန်တော်တို့အတိညာဖြစ်ဖို့အတွက်အထောက်အပံ့ပြုပြီးဒီနေရာရွှေ့ရင်ဘလောက်တိဖြစ်နိုင်လဲမင်းမမညာဖုန်နိုင်ဒီဖြစ်နိုင်နေဒါမဲ့ကိုရှုကျင်နိုင်ရှုလို့မရဘူးစိတ်ကလည်းနေကျင်မှနေတာအရှုကလည်းပေါ်ကျင်မှပေါ်တာပေါ်တဲ့အခက်ကိုလည်းသတိထားတဲ့အခက်မှာအဲ့မှာပေါ်တာနဲ့ဒီအရှုကကိုမလွတ်အောင်တတိဝိရိယတမာတိကိုစူးစိုက်ပြီးတော့တင်မယ်တင်တဲ့အချိန်မှာပဲသူ့ရဲ့သဘောကိုသိအောင်ပညာနဲ့စူးစမ်းမယ်သူပေါ်တဲ့အချိန်လေးမှာပဲကျွန်တော်တို့လှုပ်ရှားတယ်အများကြီးတစ်ခါတည်းလှုပ်ရတာစိန်နဲ့ထိုင်ဆောင်နေလို့မရဘူးဒီရှုမှပျောက်သွားမယ်။ညအဲ့တော့နေရာပြောင်းနေကိုပေါ်မှာနေရာကြီးပြောင်းနေစိတ်ကို၌ကလည်းဒီအာယုန်ကြီးတောင်ကြီးမြောက်ကြီးယူတတ်တယ်။ဘာလို့ယူလဲ?ဒီတနေရာမှာကျွန်တော်တို့တမာရီကောင်းစွာမရှိရင်အဲ့စိတ်ကဟိုဘက်ကိုကူမှာပဲ။နော်?အဲ့တော့ဟိုဘက်ကိုမကူကူမလားမကူဘူးလားဆိုတဲ့အဖြစ်ဟာဒီအရှုကံပုံမှာမကူတည်တယ်။ဒီရှုကံတင်ရှားနေတယ်ဒီရှုကံမှာကျွန်တော်တတိကုရိယသမာဓိပညာဖြစ်နေတယ်ဆိုရင်နောက်ဘာယုံရဲ့ပုံမကူပါဘူးအဲအဲ့လိုမျိုးဒီရှုကံမှာကျွန်တော်တတိသမာဓိပညာဝရိယမရှိဘူးမကောင်းဘူးရှိတော်လည်းပဲမကောင်းဘူးဆိုရင်နောက်အာယုံကြီးရှောက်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 ရောက်သွားမှာအဲ့တော့ဒီအာယုံကိုလွတ်ပြီးတော့နောက်အာယုံကိုကူးမယ်ဆိုရင်ဒီအာယုံမှာတည်ခဲ့သောတတိကုရိယသမာဓိပညာကအလုံးစုံရှုံးသွားမှာနောက်တညာတပြန်ဆောင်ဟုတ်တယ်နော်အဲ့တော့အတန်နိုင်ဆုံးချက်ပြီးရင်ကတွေ့တဲ့အာယုံမှာဇွဲဇွဲမြဲမြဲတတိဇွဲပါတတိမြဲပါတမာရီကောင်းအောင်လုပ်ပါသူ့မှာသဘောပေါက်အောင်ပညာဖြစ်အောင်ရှိပါအဲတကယ်လို့မှသူကလည်းမတင်ရှားတော့ဘူးဘောဘောကလည်းဒါအတင်ရှားတယ်စိတ်ကအာယုံပြောင်းတော့တယ်လိုက်ကြည့်လိုက်ပါစိတ်ကအာယုံတက်စီလိုက်ကြည့်ဆိုလိုတာကဒီကိုမှာမှာရှိသော everywhere နာသီးပါခေါင်းကားခြေလက်ပိုက်ပင်ပေါ့အလုံးရုပ်တင်နဲ့ဖွဲ့စည်းရတာဖြစ်ခြင်းကြောင့်ဘယ်နေရာကိုပဲကြည့်ကြည့်ကျိုးသဘောတွေ့မှာပဲ။နာဒီဝမှာကြီးမှာရုပ်တွေ့မှာမဟုတ်ဘူး။ဘိုင်းကြီးမှာကြီးမှာရုပ်တွေ့မှာမဟုတ်ဘူး။ဘယ်နေရာကြည့်ကြည့်ရုပ်ကိုတွေ့မယ်။ဒီထဲနည်းနည်းလေးပို့ပြရရင်ဘယ်နေရာမှာကြည့်ကြည့်သတိသမารီပညာဖြစ်မယ်။ဘယ်နေရာကိုကြည့်ကြည့်ခန္ဓာကိုတွေ့မယ်။ဘယ်နေရာကိုကြည့်ကြည့်ခန္ဓာညာရောက်မယ်။ဘယ်နေရာကိုကြည့်ကြည့်သစ္စာ၄ပါးတွေ့ပါမယ်။အဲ့တော့နေရာအဓိကမဟုတ်ဘူး။ဟုတ်ပြီပါပြီဆရာကျေးဇူးကြည်ပါတယ်ကဲပါကျွန်တော်ချိန်ချဝိုင်းအားလုံးခွင့်လို့ပါအော်ကဲပါဆရာမိကွန်းကောင်းပါတယ်ချက်ပေါက်ကဟာလေးဖြီးလိုက်အောင်မနော်ဆရာလေးမျက်စိနဲ့ကားနဲ့တိုက်တဲ့ခါတဲ့လွတ်တယ်လွတ်တယ်မစီဘူးဟုတ်တယ် look ဆိုတာကိုကအန်ဆက်ပြီးသက်ကြည့်တာသူ့ကိုကသူ့ interest ဖြစ်နေတာ look စီးဆိုတာ just seeing နော် just seeing ဟုတ်ပြီသူမေးသူ့ဥစားလေးကဒီသဘောပါပဲနော်အပြင်အာယုံတွေကိုကျွန်တော်တို့တွေ့တိုင်းတွေ့တိုင်းမှာဒီအာယုံကိုသိပြီးတော့ interest မလုပ်ပါနဲ့နော်နော် interest လုပ်ပါနဲ့ကျွန်တော်တို့ကိုကျွန်တော်တို့ကိုနဲ့ကျွန်တော်တို့ကိုစိတ်ကို interest လုပ် interest တော့အမှန်နဲ့ပြောင်းလိုက်တယ်နော်ဒါကြောင့်လည်းကျွန်တော်တို့ကိုနဲ့ကျွန်တော်တို့စိတ်မှာသိခန္ဓာရှိလို့အပြင်အာယုံဒီအထောက်ပါနောက်တစ်ခုထပ်ပြောရင်အပြင်အာယုံကြီးကျွန်တော်တို့ကိလေသာတွေပွားများစေတဲ့ကောင်းဟဲ့လားနော်ဟုတ်ပြီနော်ကဲဟုတ်ပြီကိုတက်နိုင်ကိုပုံလေးပုံလေးလိုက်ဖွင့်လာပြီဖွင့်လာပါဆရာပြောကြာဟိုဗီဒီယိုတော့ဖွင့်မရလို့ဆရာဖုန်းလေးနဲ့အပြင်ရပါညရပြောကြာဒီနေ့ခေါင်းစဉ်တင်တဲ့ထဲမှာဖတ်တာဆရာဒီနေ့ပို့တဲ့ထဲမှာဖတ်တာနဲ့ပတ်သက်လို့ကျွန်တော်ရဲ့တိတိမြလေးကိုတင်ပြခွင့်ပေးပါဆရာဟုတ်ကဲ့ပါဆရာအဲ့မှာဆရာရှီကနေပြီးအများကြီးကျွန်တော်ဆရာရဲ့ပညာတွေကိုကျွန်တော်ခံယူပါမယ်ဆရာ။အဲကျွန်တော်ဥပမာတစ်ခုအားဖြင့်ဖတ်တာကိုကျွန်တော်ဘယ်လိုမြင်လဲဆိုရင်
เห็นบ่ได้บ่อุบมาเปิ้มมาปะเสียโอเคเห็นบ่ได้บ่มาเห็นอเมบ่มาสว่าฉะถ่าเลยอะไรอีหามาเห็นบ่ดิอาลงดีแลเสียซ้อนน่ะရှင်းပြတယ်လို့ဆိုရင်เห็นบ่တစ်ခုချင်းတစ်ခုချင်းတူဝတ်တိုင်းจက်တိုင်းအမဲတိုင်းစိတ်တိုင်းအားလုံးတော့တစ်ခုချင်းစီတိုင်းတည်ရင်းစေးတာတော့တတ်တိပရမတ်ရှိနေတယ် ไอ้တော့ကျွန်တော်ရဲ့စက်ခုမှာလေမြင်စေတော့တဘောအာယုံကိုတိစေတော့မြင်စေတော့တတ္တိရလေကျွန်တော်ရဲ့ရှိနေတယ်ကျွန်တော်မှာအဲ့တတ္တိပါပါဒါဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီမှာမှကျွန်တော်ကဘာလို့တုံးဆိုလို့ရှိရင်အဲ့ဟင်းပေါင်းကြက်သားဝတ်သားထဲမှာကျွန်တော်ဝတ်သားဝဲကိုကျွန်တော်ရဲ့မြင်နဲ့ဝิญဉ်တိစေကပို့ပြီးတော့တဘောပါလို့ဝတ်သားဝဲကို နိုင်မယ်လို့ကျွန်တော်ဖြစ်ပြီဆိုတာနဲ့ဖတ်တာထွက်လာလို့နိုင်မယ်ဆိုတဲ့စိတ်ဖြစ်တာပေါ့ဆရာအဲ့လိုသဘောပြောရလားဆရာအဲမဟုတ်ဆရာခဏရမယ်ဆရာနောက်ပြီးတော့ဆက်ဆရာဟုတ်ကဲ့ရပါဟုတ်ဝတ်သားจิตတာငါးရာအားလုံးဟာအစဉ်မြင်စေတဲ့သဘောပဲရှိတယ်မျက်စီကမြင်စေမြင်ဒီအစဉ်ကိုလက်ခံတဲ့သဘောရှိတယ်ဆရာဝတ်သားရွေးချယ်လိုက်တာကဝတ်သားရဲ့အလုပ်လည်းမဟုတ်ဘူးစကုပ္ပ
ဝေဒနာရဲ့အလုပ်ဖြစ်သင်္ခါရဟုတ်လားဇာဝတ္တဆိုတဲ့ညာဝတ္တကိုကြိုက်နေတဲ့တဏှာတဏှာဝတ္တကိုလိုချင်တဲ့စိတ်ဟုတ်ကဲ့ဟုတ်ပြီနော်ဟုတ်ကဲ့အဲ့ဒါအဲ့ဒီဝေဒနာတွေသင်္ညာတွေသင်္ခါရတွေဖတ်တာဆိုတဲ့အုပ်စုထဲမှာတော့ပါတယ်ဒါဆိုဝิญဉ္ဇဉ်တိလို့ဖတ်တာဖြစ်တာဟုတ်မြင်လိုက်ဆက်ဖြစ်တာပေါ့မြင်လိုက်ခုနဝတ္တဆိုတဲ့သင်္ညာလိုချင်တဲ့တဏှာအဲစားချင်တဲ့စားတဲ့အဆုံးဆက်ဖြစ်လာတာအဲ့တော့ဖတ်တာအခိုက်ကခုနဆရာစားချင်တာမပါဟုတ်ကဲ့ဟုတ်ပြီနော်ဟုတ်မြင်တဲ့အခိုက်သိတဲ့အခိုက်ကဖတ်တာအခိုက်ဟုတ်ကဲ့နော်ဟုတ်ပြီနော်ဆရာကဘာအခိုက်ဖြစ်သွားလဲဝေဒနာအခိုက်ဖြစ်သွားလဲအော်အော်အဲ့ဒါဆိုရင်ဆရာကျွန်တော်ပြန်ပြောရလို့ရှိရင်ဆရာဟွာပေါ့ကျွန်တော်ပြောတဲ့ခတ်ပြီးဝတ်သားဟင်းဝတ်ကိုခတ်ပြီးဆိုတဲ့ဟာဖတ်တာကိုကြော်သွားပြီကြော်ပါအဘီယွန်းတဲ့ဖတ်တာဘီယွန်းတဲ့ဖတ်တာဖြစ်သွားပြီ။ဟုတ်မဟုတ်ဘီယွန်းတဲ့ဖတ်တာမဟုတ်ဘူး။ဝတ်တော့ခတ်တဲ့အခိုက်မှလည်းဖတ်တာဖြစ်တယ်။ဒါပေမဲ့စောစောကစီးရင်ဆိုတဲ့ဖတ်တာမဟုတ်တော့ next ဖတ်တာ။အော်အော်အော်ဖတ်တာက next လာတာဟုတ်ဟုတ် next ဖတ်တာဖတ်တာ6မျိုးရှိတယ်။ဆရာမြင်တာကမြင်တာသကုတံပါစ။ဟုတ်ကဲ့ဆရာဒီဟာကိုဒီဝတ်တာနဲ့ပတ်သက်လို့စိတ်ထဲမှာဖြစ်ပေါ်လာတဲ့အားလုံးဒီမနောသံပတ္တโอเคโอเคဟုတ်တယ်နော်အဲ့ဖတ်တာတော့ဖတ်တာပဲစောစောကမြင်ကံမြဖတ်တာမို့တော့ဟာလားအာယုံကိုစိတ်ကခံစားတဲ့စိတ်နဲ့စိတ်မနောပဲရောက်သွားတဲ့ဖတ်တာဖြစ်သွားတယ်မနောဖတ်တာနော်အဲ့တော့ဆရာဟိုပါဘောကျွန်တော်ကဟိုဒီမြင်စေတာတော့တတ္တိရှိတော့ဟင်းပွဲလေးတွေရဲ့မြင်စေတတ်တော့တတ္တိရှိတဲ့ကျွန်တော်ရဲ့စိတ်ရဲ့ဒီနှစ်ခုပေါင်းစုံတဲ့အချိန်မှာပေါင်းစုံတဲ့အချိန်မှာဒီ context ဆိုတာမှာဒီဖတ်တာရဲ့ဆရာဆန္ဒပြောတဲ့အဲတွားပြီးတော့ဖတ်တာကြီးကတွားပြီးတော့ထိတာမဟုတ်ဘူးအာယုံကိုထိတာမဟုတ်ဘူးဟိုအာယုံကိုဖတ်တာကြီးကတွားထိတာမဟုတ် context လို့ဆိုပေမဲ့ဆရာပြောတာသဘောလေးသဘောလေးအဲ့တော့ဒီမြင်စေတတ်သောပရမတ်ရှိနေတဲ့ဟင်းပွဲလေးတွေရဲ့သဘောလေးရဲ့ကျွန်တော်ရဲ့မြင်တတ်ပြီရှိတဲ့ကျွန်တော်ရဲ့ဒီမြင်စက္ခုထဲမှာရှိတဲ့မပြောတော့ဘူးဆိုရင်အဲ့လိုမျိုးဟိုဒီမျက်လုံးထဲမှာရှိတဲ့သူရဲ့အဲ့နှစ်ခုသွားစုံလိုက်တဲ့အချိန်မှာအာဂျားထဲမှာသဘောဖတ်တာတစ်ခုကရှိကိုရှိနေတာပေါ့အဲ့လိုပြောတာပေါ့ဆက်ဟုတ်ပြီဟုတ်ပြီအဲ့အခိုက်တန့်ကိုပဲဒါမြင်တဲ့ဖတ်တာစက္ခုတံဖတ်တာโอเคไคไคมาဖြစ်ပေါ်လာတော့ဖတ်တာမှာဖြစ်ပေါ်လာတော့ဖတ်တာရဲ့ component ဖြစ်တော့เนาะဉာဏ်စရာရဲ့အဲမျက်စိရဲ့ပဒါရရဲ့ဉာဏ်စရဲ့ဆိုတဲ့၃ခုစုံတဲ့သဘောကိုအဲ့အချိန်မှာနှလုံးသွင်းလိုက်နိုင်ရင်ငါသူတစ်ပါးရောက်တာမဟုတ်ဘူးဆိုတာသိသွားမယ်အဲ့ site ကိုပဲကျွန်တော်တို့က practical point of view ပေးတာဆရာနောက်ကဝတ်သားတို့နှိုက်တာကြီးအဲ့ဒါမဟုတ်ဘူးအဲ့ဒါ practical မဟုတ်ဘူးဒါပေမဲ့ practical မဟုတ်ဆိုတာအဲ့ဒါလေကနကာယ ानु ပသနာတွေမှာပါတယ်စိတ် ानु ပသနာပါတယ်ဝိညာဉ် ानु ပသနာလည်းပါတယ်ဓမ္မ ानु ပသနာလည်းပါတယ်ဟုတ်ကဲ့နော် ानु ပသနာအရာကြီးနေနောက်တက်လုပ်နေတဲ့ movement တွေ action တွေအကုန်လုံးလည်းရှုလို့ရတယ်
တို့တော့စောစောစီရင်ဆိုတဲ့ဖတ်တာကိုရှုတာမဟုတ်တော့စီရင်ဆိုတဲ့ဖတ်တာကိုရှုရကမှာ just ရင်းမယ်ဟုတ်ကဲ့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 အခုဆရာပြောတော့အင်္ဂလိပ်လိုလေးပြောတော့နည်းလေးပို့ပြီးအေးနည်းနည်းလေးကောင်းတဲ့ရောက်တယ်လို့ပဲ just ပါလို့ပြောအောင် just ဆိုတာလေး just ဆိုတာလေးကရောက်သွားတယ်လို့ just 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 ဆိုတာလေးကရောက်သွားတယ်လို့ပဲဟုတ်ကဲ့ဟုတ် just ကတဲ့ present moment at the present moment ဟိုဒိတ်တေဒါမတန်လည်းဖြစ်နေတယ်ဒါထင်နေပြီ at the present moment မှာခုနကမြင်စိတ်မြင်အစင်းရဲ့ nature ဟုတ် nature ကပြမမြင်စိတ်ရဲ့ nature ဟုတ် nature လေးတွေကျွန်တော်တို့မြင်လိုက်ဖို့လုပ်အဲ့ဒါဒီ at the present moment မှာ just seeing မှာကျွန်တော်တို့ဖြစ်ပေါ်လာသော appearance of nature ပြမတ်ဘောဒီမြင်လိုက်တာဟာတရားထုတ်တာပဲဟုတ်ကဲ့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 အဲ့တော့ဆရာတရားအားထုတ်နေတဲ့ဟိုအခုလိုနေစင်မှာတော့ဆရာဆန္ဒမျက်လုံးနဲ့ပတ်သက်တာတခုဆွေးနွေးလို့ရအားထုတ်နေတဲ့အချိန်မှာရှိတာလေးတခုကိုနည်းနည်းဆရာအချိန်လေးပေါ်မှာငဲ့ညာပြီးကျွန်တော်ခက်သက်သက်တချို့လေးဆွေးနွေးပါမယ်နောက်တရားမှလာတော့ဆယ်မိနစ်ပဲကျန်တယ်ဟာအဲ့ဒါဆိုလဲဆရာဟိုနည်းနည်းလေးရှင်းနေမလို့မေးတော့ပါဦးဆရာကျွန်တော်အားနာပါတယ်ထွက်လာနောက်ငါဇွန်မှလည်းတွေ့သေးတာလေကိုသက်နော်ဟုတ်ကဲ့ thank you ပါဆရာအခုကိုသက်နိုင်မိတဲ့မိကုံးကိုကျွန်တော်ကအချင်းချင်းပြန်ပြန်ရင်I just at the moment ကိုကြည့်လိုက်တော့နော်ဟုတ်ကဲ့ပါ yes ဟုတ်ပါတယ်ကျန်တော့ပါတယ်ကထဲနေပါနော်ဟုတ်လားကျန်တော့ပါရှင်းတော့ပါရှင်းဟုတ်ဟုတ်ကဲ့အဲနောက်တစ်ယောက်ကိုဖုန်းလေးဖွင့်ပေးလိုက်ပါဦး Classic Tab A ရလေပြောလို့ရပါတယ်နော်လက်ထောင်ထားရဲဆိုတော့လေမေးလို့ရပါတယ်နာမည်မရေးထားတော့လေအဲလူပုဂ္ဂိုလ်အဲတဘုံညာနန္ဒီပါဟုတ်ကဲ့မင်္ဂလာပါဆရာညာကြားလာပါဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ကဲ့ဆရာကျွန်တော်ကတော့ဟိုတစ်ခေါက်လဲဆရာနဲ့တော့ဆွေးနွေးခုပါတယ်ဟိုကျွန်တော်နာမည်တန့်စင်မဟုတ်ဟာအဆရာကြားလားမသိဘူးကြားတယ်ကြားရခက်တော်တော်လေးတော့ပြောနောက်ဆရာမဟုတ်ဟုတ်ကဲ့ကြားကျွန်တော်ကတော့အရင်ဟိုလွန်ခဲ့တဲ့ဟိုနှစ်အပိုင်းခြားလောက်ကတော့ဒီလိုမျိုးအဲ့ဒီတွားရင်လာရင်ကိုပို့ပြီးတော့ရှုမှတ်ပြီးတယ်ပေါ့ဆရာထိုင်းသမားတိလေးလေးလုတ်တယ်ဒီတွားရင်လာရင်ပို့ပြီးတော့လုတ်တဲ့ခါမှာဆရာပြောတဲ့ဟာနဲ့များဒီနေ့ဟိုဖတ်တာဆိုတဲ့အပိုင်းလေးကိုနည်းနည်းလေးဟိုဟာလေးအံပါဆိုင်လို့ကျွန်တော်ပါဆရာကျွန်တော်ကဟုတ်ကဲ့လာလိုက်လာတဲ့ခါမှာဒီနောက်ပိုင်းကြာလာတဲ့ခါကျတော့ဒီထိပါများတိပါများအဲ့လိုမြင်ခိုက်လို့ကြားခိုက်တို့အဲ့ဒါတွေကိုရှုပါများလာတော့နောက်ပိုင်းမြင်လာတာတော့ဒီလိုမျိုးပေါ့ဆရာအမျိုးသမီးဖြစ်ဖြစ်အမျိုးသားဖြစ်ဖြစ်မြင်တဲ့ခါကြာလို့ရှိရင်မြင်ယုံလေးပဲတိနေပြီးတော့အဲဒီအမည်နာမတွေမပါတော့ဘူးယောက်ျားမိန်းမမဟုတ်ပဲနဲ့အဲဒီမြင်ယုံလေးပေါ့မြင်တဲ့အတိုင်းလေးပဲတိနေတယ်ဆရာမြင်ယုံလေးပဲသူ့ကိုမြင်တဲ့ကိုတိနေတယ်အဲဒီသွားတဲ့လာတဲ့ခါမှာဒီတိုင်းလေးပဲအနောက်ကအတွေးတွေလည်းမပါတော့ဘူးသုံးဖြတ်ချက်တွေမပါတော့ဘူးအဲ့လိုသိနေတာကိုဖတ်တာလို့ခေါ်ပါတာဟုတ်တာဘောဆရာအဲ့ဒါကိုပဲလိုချင်တာလေကျွန်တော်တို့ကနော်မြင်တဲ့ခါမှာမြင်တဲ့သဘောလေးဖြစ်နေတယ်ဆိုတော့ကျွန်တော်သိဖို့လိုတယ်ဟုတ်လားကျွန်တော်မြင်တဲ့သဘောလေးကိုတွေ့တယ်စိတ်ဝင်စားတယ်အာယုံပြုတယ်သဘောပေါက်တယ်ဆိုရင်စောစောအပြင်မှာရှိသောအမြင်နာမပုဂ္ဂိုလ်တ attva တွေကိုကျွန်တော်တို့အာယုံစိုက်မှုစိတ်ဝင်စားမှုညော့သွားတယ်သူတို့မမြင်ရတော့တာမဟုတ်မြင်တော့မြင်နေတယ်သို့သောကျွန်တော်တို့ရဲ့နှလုံးသွင်းမှုကကျွန်တော်တို့မြင်သဘောပဲနှလုံးသွင်းနေတာအပြင်အာယုံနှလုံးသွင်းကျွန်တော်တိလေသာထူတယ်နော်ကျွန်တော်တို့ကိုယ်မှာဖြစ်နေတာကနှလုံးသွင်းရင်ကျွန်တော်တို့ကဒေတိဆင်တယ်ဟုတ်ကဲ့ပါဆရာအဲ့တော့နော်မြင်တဲ့အခါမှာအပြင်အာကိုကြည့်ဟုတ်ကြည့်ရမှာမကြည့်လို့မရဘူးမကြည့်ရင်ကလုံးတိုက်သွားမယ်ဒါမဲ့ကိုယ်စိတ်မှာဘာဖြစ်နေလဲမြင်သဘောလေးဖြစ်သွားဟုတ်ပြီနော်အဲ့ဒါလေးကိုသဘောပေါက်အောင်ကြည့်ရမှာနော်အထုတ်တယ်စားနော်ဟုတ်ကဲ့ပါရှေ့ရဟာကိုမြင်နေရင်းနဲ့ပဲတွေ့နေရင်းနဲ့ပဲကျွန်တော်တို့စိတ်မှာမြင်သဘောလေးတွေဖြစ်နေတယ်ဆိုတာလည်းကျွန်တော်တို့သတိထားအဲနောက်တစ်ချက်ဒါလေးကိုကြိုက်နေတဲ့သဘောတုံ့ပြန်နေတဲ့သဘောဒါတွေကစိတ်မှာဖြစ်လာအကုန်လုံးသတိထားလို့ရတယ်သို့တော်ဒီနေရာမှာဝိညာဉ်သဘောကိုပြောတဲ့အကြောင်းမို့ဖတ်တာသဘောကိုပြောတဲ့အကြောင်းမို့မြင်သဘောမြင်စိတ်လေးသတိထားလို့ပြောတာဒါဆိုရင်မြင်စိတ်တော့မတူဘူးကြာအကောင်မလို့ကျွန်တော်ကြိုက်တဲ့စိတ်ဖြစ်တယ်အဲ့ဒါလည်းကျွန်တော်တို့ကိုယ်စိတ်ကိုကြည့်တာမှန်တယ်ဟုတ်တယ်နော်အာသူကျွန်တော်မကြိုက်ဘူးကြောင့်မိုးနေတာစိတ်လေးမှဖြစ်တော့တာမှန်တယ်အဲ့ဒါအဲ့ဖတ်တာအခိုက်မှာဖြစ်ပေါ်လာတော့ကျွန်တော်ရဲ့ခန္ဓာပါပဲမြင်သဘောဒီတက်ခန္ဓာပဲကြိုက်တာမကြိုက်တာလည်းခန္ဓာပဲအပြင်အာယုံဒီကျွန်တော်တို့ခန္ဓာဖြစ်စီတော့အထောက်ပံ့ဖြစ်တယ်ကျွန်တော်တို့အပြင်အာယုံမရှိတဲ့ခန္ဓာမဖြစ်ဟုတ်ကဲ့ဟုတ်နော်အဲ့ဒါဒါမဲ့အဲ့အပြင်အာနောက်ကိုကျွန်တော်မလိုက်ဖို့ပဲလို့ပဲကိုမှာဘာဖြစ်လဲဆိုတော့အတိကိုလို့အတိနေတည်းအားထုတ်နေတာပါဆရာ။ဟုတ်ကဲ့။န
냠냠띠냠냠쫓네떼떼띠냠냠쫓好的好比那啥好给吧别的地方的好给吧好给吧姐姨没事吧没路呀吧比又来碰来吧哦姐姨姐姨别来一里大姑姑的王那姑白路没呀姑里大白的路线姐妹妹呢家家的啥啥的满地比多阿美多阿的说了个哎呀路巴的那姑姑姑切看又姑切看比多嘛那么这皮皮呢底下的路上路家家修买来的卡家咯谁家嘛先比多底下的呀没没无大的呀地比的面比的呢比较多的大的呀都得帮呢都多的说了你啥都看那的那看那天的提过多比多嘛年得了的吧哎年得了的不忙不提比多你啥都看那的面多了妈妈了下一妈妈了给妈妈了给他们家表演了哎你不能把他保的吧都要提过的把我觉得他把我那个拿来洗比的你啥都看了那大数多大面了那个洗比的这种让我对了那第一个还有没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 有OK, Sally Ninega, Conalu canal let the Bopode, Lakanari let the Boporazu, Diago, Jima, Yaza, the Bopa, or celebrate your Dizimu, Titan Ive, Shiva. No, that Titan Ive, no, that Ivay Mamegove. Obina, Tao Chi, the Boba, Yayin, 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 away, when I do Mokani, Kilitari, the Buddha, the Sap, Papa, Papa, Bama. Eh, now soon Jarama, the Bopa, Son of Yoko, the Toga is a home, Malute, Chicharama.Nyan, you go, do got this. I had Lumia at Chad, they bomb him up. Okay. Mama, say, I really show you showing it. TV to TV, go long, Shuma de Jadama, go loop Yaldo, Pamam Shido, so we do. I look, did the cook grandmother. Arazo in blue, Sabi Maba. Arazo in, I am not too bad to do the Bawa, Mimi Piak with a pinine, with wine, let me see the bow.谁家的心里头呢？谁家的地家？没心里头呢？谁家的地嘛？啊，不过呢，谁家的地嘛？地，妈妈。啊，就是说，谁家的家嘞？所以，爱用地里的卡嘛呗，过谁家把土地查为地里面属于？爱用阿来土楼土楼的，谁家的土楼土楼的？那古土楼土楼里头地里面，谁家爱用表多少来呗？第谁家地里的把啥心里？我说谁家呗？下一地里的地里的地里的，这个会便宜，地大地会慢慢吧啦。好的，那是了，地的这个马路也吧的，那么那阿勇跑了来三马路也吧的，谁也阿勇表多大了，叫牛牛叫表奶嘛的，阿勇的爸爸来明明表过奶奶，过夜他妈的的在高那边来表奶奶，我里阿的轮完来轮完奶奶，阿勇没表到不呢，谁个阿阿勇嘛的里面他让来阿勇表多。阿勇表多啦嘛，表多啦，表得难好。阿勇现在干嘛？阿勇现在在包包，阿勇现在干嘛嘞？搞最里边的贵阿勇，搞嘛修改没人心里嘞。妈妈，啊，修改的苦的个个帮的修的干嘛？阿勇表弟表得难，撇得的。然后在包包干嘛？搞嘛嘞？阿勇现在修改现在谁嘛嘞？阿勇现在听了搞嘛？白年阿被巴西西巴队的修掉阿们，没见他们说耶，巴宝宝修了。阿你今年嘛巴我妈阿爸们是阿姨。罗罗在西谷，马达的进行西谷马巴，那西谷马巴，西谷马马达乌马巴达队伍说，他说，说把那地方我们这里调过来，哎，我们这里阿被偏上级吧，偏波拉巴里面，哎，然后上级的妈妈婆，那的家里阿妈婆来了，阿用偏背吧。妈妈，
ကိုစိတ်ထဲမှာဘယ်လန့်အောက်သွားတယ်အာယုံကပျောက်သွားတယ်အဲ့တော့ကိုယ်စိတ်နဲ့ညင်အောင်ပြန်ထားပြီးစိတ်လေးလျှော့ပြီးတော့တာတာလေးပြန်ဆောင်ကြည့်အဲ့အာယုံကပြန်ပေါ်လာတတ်တယ်မှန်ပါမှန်ပါနော်အဲ့ဒါအာယုံပျောက်တဲ့ခါမှာမထွေပြားပါနဲ့ဒီအာယုံမဲကွာပြန်လေ့ကျင့်နေတယ်ဒါမှမဟုတ်တခြားအာယုံကလေ့ကျင့်မှုနေတယ်မပြောင်းချင်မှုမပြောင်းတတ်ဘူးဆိုရင်ဒီနေရာလေးပဲကွာတာလေးစိတ်ကို
ya sik ka pa mi lo di ayo mu yu chin no phit twa de a lo lo mo ho bu sia yi phi a lo mo lo chin chin lo ba lo si ni ne yo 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 wa ti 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 yo twa lo si lo shi yin le tu dai dai le yo twa nai de na tu ka du le tu ya nat ta ho yo twa nai na be na tu ka ko saung chi me saung chi lo po lan pyan shi me ma po lan chan ni ya pyan shi အဲ့ဒါမကိုစိတ်တမ်းမှာအဲ့ဒီမှာပါဖြစ်နေလဲကိုစိတ်ကိုပြန်ရှိဆိုလိုတာကအာယုံပျောက်ခြင်းဒီခန္ဓာပျောက်တာမဟုတ်သေးဘူးနော်ရှင်းရတခုပဲပျောက်တာဖြစ်ဖြစ်ကျွန်တော်တို့ခန္ဓာရရှိသေးတယ်ခန္ဓာ၅ပါးလုံးရှိနေသေးတယ်ဒီခန္ဓာတခုဒီဘက်ခန္ဓာလေးမတွေ့တာပဲရှိမယ်ခြားခန္ဓာတွေရှိနေသေးတယ်မတွေ့တာဆိုကိုစိတ်ကမတွေ့တာအဲချုပ်သွားတာလည်းမဟုတ်ချုပ်သွားတာလည်းမဟုတ်ဘူးနော်ဟုတ်လားအဲ့ဒါအဲ့ဒါကိုဆိုတိနေတာလေးတစ်လုံးပဲဆက်ရှိသွားမှာပေါ့နော်ဆရာကြီး။အဲစိတ်တွေကဘာမှမရှိတာကိုတိနေတယ်။တိနေစိတ်ကိုယ်စိတ်တွေကိုအာရုံပြုလိုက်မယ်။တတိလေးထားကြည့်လိုက်မယ်။ဩဘာမှမတွေ့ပါလား။ဒါမှစိတ်တွေကသူ့ဘာသူငြိမ်နေပါလား။အေးနေပါလား။ဒါမှလုံနေပါလား။ရှာနေပါလား။စသဖြင့်စိတ်ကိုစိတ်ကလည်းသူ့လုံနေလို့လားအများကြီးပဲလေ။စိတ်မှဖြစ်ပေါ်နေရာကြီးအများကြီး။အဲ့ဒီတော့တခုခုတွေ့မှာပဲ။ဒါစိတ်ဘက်ကိုအာရုံပြုလို့ရတယ်။သို့မဟုတ်ကနအရင်ကိုပဲပြန်ပြီးတော့စောင့်ကြည့်နေတယ်ဆိုလေအဲကိုစစ်ကိုကိုညေးအောင်နေထားပြီးအဲ့နေရာလေးကိုပဲဘာမှမလုပ်ဘဲနဲ့စောင့်ပြီးစောင့်နေပေါ်လာလိမ့်မယ်။အဲဆိုတော့ငကိုရရှိပြန်တယ်။မှန်ပါဗျာမှန်ပါ။ရှင်းပါ။စောင့်မလား။စိတ်ဘက်ကိုလှည့်မလား။ကိုကျွမ်းကျင်တယ်လို့ပြော။အဲဒါမှမဟုတ်တခြားအရင်ပြောင်းမလား။ဟောမှန်ပါဗျာ။နော်။မှန်ပါဗျာ။ဟုတ်ပြီနော်။ကျေးဇူးတင်ပါတယ်ဆရာလေးနော်။ကျေးဇူးတင်ပါတယ်တရောက်တော့မေးထားရှိတယ်အချိန်စေ့သွားပြီဘို့လို့ကျွန်တော်နောက်တစ်ပတ်မှဆက်လက်ဆွေးနွေးဖို့မေတ္တာရခံပါတယ်နောက်ဆရာမကိုကျွန်တော်တို့ကလေးစားပါမယ်เนาะအဲ့တော့ဒီဒီဘတ်ဆွေးနွေးမှုဒီညနေပဲရပ်နာပါမယ်အားလုံးကျေးဇူးတင်ပါတယ်เนาะကျေးဇူးတင်ပါတယ်ဆရာကြီးခင်ဗျာကျေးဇူးတင်ပါတယ်ဆရာကြီးခင်ဗျာကျောင်းဒေါက်တာဦးသိလင်ကိုကျွန်တော်တို့ပြီးမှတက်သူကဆရာဆရာမကြီးကျောင်းသူကျောင်းသားများဘေးရန်ကျောင်းသားများကိုသာသူကျေးဇူးတင်ရှိကြောင်းပြောကြရပါတယ်ခင်ဗျာဆရာချမ်းမချမ်းသာတက်ရှိပါသည်ခင်ဗျာဟုတ်ကဲ့ပါခင်ဗျာညာတော်တော်ကျေးဇူးများတင်ပါတယ်ဆရာကြီးဆရာမြတ်ကြီးရပါခင်ဗျာဆရာကျေးဇူးများတင်ပါတယ်ခင်ဗျာဆရာဦးသိလင်ဟုတ်ကဲ့ပါဟုတ်ကဲ့ပါခင်ဗျာဆရာတောင်းကျေးဇူးပါခင်ဗျာဟုတ်ကဲ့ပါဆရာဟုတ်နားလိုက်တော့ဆရာနားဆရာမဟုတ်နော်ဟုတ်ကဲ့ပါဆရာကျေးဇူးပါခင်ဗျာမင်္ဂလာပါမင်္ဂလာပါမင်္ဂလာပါကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဒေါက်တာနာသားများခင်ဗျာ၅မိနစ်အနားယူလိုက်ပါ၅မိနစ်အနားယူပြင်ဆရာမအနေဆရာမဒေါက်တာအနားယူလိုက်ပြီးလိန်နာပညာကိုမဖို့ချပေးမှာဖြစ်ပါတယ်ဆရာမဆက်နှစ်နာရီကျော်ရင်၅မိနစ်ထိဆရာမယူလို့ရတယ်သူတို့လည်းလည်းကြာသွားတော့ဆရာမ၅မိနစ်တော့အချိန်ခဏလေးအချိန်ဝေးလိုက်ပါဆရာမခင်ဗျာဟုတ်ကဲ့ပါဆရာ အဲ့မှာဒေါက်တာသာသာရတော့ကျောင်းဝအားလုံးသိပြီးတဲ့ဒါမှမဟုတ်လို့ကျွန်တော်မိတ်ဆက်မပြီးတော့ပါဘူးတရားမသူဘာခေါ်မလဲပေးစီကိုပုဂ္ဂလပညာကျန်ကိုဒီစောက်ပုံလေ့လာခြင်းနဲ့သူကဘာခေါ်မလဲကျွန်တော်တို့နောက်ပိုင်းတက်သူမှာနဲ့သူပေးစီဘွယ်တင်ထားပါတယ်ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့အရှိပိုင်းတက်သူအရှိပိုင်းတက်သူနောက်နဲ့ရှေ့မှာပါတယ်ဆောရီဆရာမဟုတ်ကဲ့ဟုတ်ကဲ့ကျန်တ
ဘာဘာ